ยันเนตาธนาเนนะดาวงาอย่างงาเตปิกุเนกอสาตะกะเรตะทองต้องยาชอกเตสิกุเนนะรอลาบิจอต้องยันเนกระเรนตะกะเรนะทองชอกุเนดีเซมาละคุณยันเนมันเดลเลเมียวมหามยมุนิมยัสวาพะยาเวอะตเวอนอกลีเซงาตาตาธนา 2500ธรรมไบมันตอจีอะตวินัยมันเดลเมียวเลเพียงเลยะยะกเวอะติติเมียวนายอะติติจาวไดอะติติตุนายตะเรนตองกันเปียงมุเลยะดามุจาเลยะปะริยะปะริปะตาธนะตาหวานะปะรุโก โจตัมเมยปวงเมียอาทุฏฐมุจจติตังฆาระอศีตุเมตโตอิเยกายยิมิตรายิอภาระยิตุโกขันยุปิอิมันเลชวยเมรจิอิญุมิญุปายะมิยะปะนายกะลุจิเมเมียมหาเมมุนิเมสวาพะยาจินัย ทานาภิสร้างชะเลยสิจะเวกังตองกอมกะลูจิเมอะบังตุอาอุทัยตาปันเตนเลยะยะกวะติติมะธรรมฐานะกุโตสิอะติติโตอิเปสยานุกะหะโกขันยุกามันเดลเมียวโมกะวิปัตตะนะเตยะตะเนลุงงานเสร็จเปลี่ยนไปเย ทานนุกหะตัสสะธรรมตะเป็นผิ่มเหมี่ยวเยทานนุกหะเป็นมะวิหาวะกะอปวยจีมะอมุสังกัมมะเรลุจิเมเตยะเนลุงงานมองแมอปองโตอิลุอาทานะมหาตัจจาติยะมหาเมียมุนิสะเนตะเนกะเวยิมินาตันชีเยเนเยจันติกุโตชินลุงงานมองแมอปองโตอิลุอาทานะโกคันยุเลยะ เนเสมะเปตเสยัญจินปะปิโลอะตอตัตติยะอะจินเมียวโมกะวิปัตตะนะทิสสะธัมมะตะเปเสญญะอะทุตะยาปวะจิอิเสยะเมียวตัญญาเอยะเนเสยะเมียวตัญญาอะปะนัยธัมมะทานะอะเนอะภิ ลายะสกะหลุดันจะเดตระอาจิเลนบารมีศีลกุโตศีญญ์เมียกะเนาะมันเดลเมียว84ลันลัน40ตะลันจาเนอุตองจอดอลัยตอเวจ้องเมกุมณีเนมุนัมเมปวยไถสานเน ปาฏิยวะเยมิตาสุญญะมะธรรมทานะปุโลหลุดันจะจึงဖြစ်ပါတယ်အဲ့ဒါ၎င်းဓမ္မဒါနာကုသိုလ်ရှင်ကြီးများနဲ့တကွာရဝေယံနိအသိတိမတရားနာတရားတိုင်ကြောက်ရွံ့ချပေးကုန်သောအမေအဘညီကုန်မောင်နှမဆွေတော်မျိုးတော်ယောဂီတုတော်စင်အလုံးတို့အားဘုန်းကြီးများကျေးသုစဟောကြားရမည်တရားကတော့ นิทานวกะตันยุคปาลิตอปฏิสสะกมุปปาระขันธ์เนตัสสะตันยุคปาลิตอขันธวกะตันยุคปาลิตอเนตมะตะกะนิปาลิตอวิตัฏฐิเมอัตถกะระเนมหาติกะมหาตะติปัฏฐานปาลิตอโตเนขุฏฐกะนิเจวันธรรมปะระปาลิตอโตกุอะเชคันเยหอจังอะตองไวปัตติเลกินลุเยตะยะรอ อิเตยะโรจิโกมหาจะเตมิมนาจาจะเตมิเตยะปายศีลจิตตอมุตตะเตญุญญะสวะเปยาศีลกุรอเมียจิอิกุณณะกุอายุญญุไปดอนะโมตัตตะตองเจยญิญญะพะยะกะโรไลจะบะอุสุนะโมทานะเบงวะโด Sama-sama Buddha-sama
Namo Tathā Bhagavato Arahato Sammāsambuddhassa. Namo Tathā Bhagavato Sammāsambuddhassa. อารมณ์แบบละอุชิกระเดชชาติญาติดาอิริยาบถเนี่ยสิทธิ์ชันตาตะโลถ่ายไปพอจะละตันตองเตยธรรมะเมียผู้อายุตะบาสิทธิ์มะตวะเวสะเล่นอายุมัตตะไหนจะบาบิตัวอาลงยอกิยะปองตรอกองตุ ยอกิรอกุยุสโสตวะเดอีปะเรสสะธัมมุปปะธัมมะลิงกาเดมาอลเวจัมมะตีเสอะติตันตระมะลุจองติโลมะปาอุลังปาลาอีปะเรสสะธัมมุปปะธัมมะเดตนาโดเรโกปายปายไนไนติชินาเลตะบอป่องเมซอยิง เบิกะลุมาบาเลยตันตระรู้เยลุญญะเญญะตัยยะติบาบาเลยครับพี่ตันตระตันตระเนี่ยเปล่าเลยจ้ะอะแล้วตันตระสุดาบาเปล่าดาบาเลยไม่ต้องหลุมมีบ่งี้แล้วอย่าต้องสกาเนี่ยเปล่าอย่างอินโอนาติทัตตะทัตตะขึ้นเนี่ยดาติกันตระบาได้เลย โอนาเตทักกาทักกาพิเนราติที่โอนาเตก็แลบาชิลุถ่ายะดาบาเลยครับจังบาลีรอปริยัตติก็บาเปาะตะแลขันธาตินังปฏิปาทิฏฐาทุกอายตนะสาเด้ขันธาอายตนะธาตุมะเปี่ยนผิดปอนเนราติบาแลตันตระเด้ขันธาชื่อหยังบ่โอจินแล มาเดินเลยมาเดินเลยอะไรโอนาเดตันตระดุกขะกันนี่เราลมยาวชินเดสุยเนี่ยอะไรเจ้ามาตีเสอาดีฮะอะไรเจ้ามาสุรางาก็ยืนตาตนาสกานเนี่ยเจ้าเห็นปาริยาดีตาตนาบาร์เรโดอะไรปาริยาดีตาตนาก็หนุนพิจารณาเกเร ตัดธรรมะปฏิรูปกาสุดะก็จะต้องตัดโอ้กัตตาบ้านยุกัตตาบ้านไปดูรูปกาต้องจำมาบาร์บอนเนาะอะไรตัดธรรมะมาดูรูปกาสุดะปริยัติบาดธรรมะอะไรปริยัติตัดธรรมะสุดะสาเบติอันจะมาลิขิตเช่นแต่ยาบาวนาโกนาจามาตามความยากเย็นขอบยาโกชาเช่นอารมณ์ตัวดีปริยัติตาธนาบาธนาเล่ อะไรนิมันลัมมันเป็นนายดาบีปริยัติตาธนาอะไรปริยัติตาธนาถ้าเกิดว่าไม่สุรเสียงเนี่ยนิมันยาวจังเตียนิมันลัมมันดีสุดะปริยัติตาธนาอีกเกิดว่าไม่เสียงมิมีลอยเป็นปั้นนั่นจีดะนิมันก็ยาวนายมาไม่ละแต่เนี่ยปริยัติตาธนาเราจีดีบอกจีโร่นิมันยาวจังอัตวิอัชชะกันอุบเนี่ยมีเจ้าลานเจ้าละเฮ้ยได้จำมาลูกปริยัติตาธนาตระกูลโน สาบิเตอันโพชาลิจินีระปริยัติสาธนาจีดีเฮ้ยล่ะเฮ้ยดูตัวเสียมีอาฐานะอภิธิกะธรรมะตะเป็นเนมาสนวนเป็นเรามามิมิโรโกไดนาจะมัตตาเป็นเรามามัตเตมายานาเลเตนาเลแท้เดอภิจิญญาดิไม่ยะอยากชูตาบินาจะมัตตานิราดิแล้วเป็นบาตาธนาเลปริยัติตาธนาถ้าจังปริยัติตาธนาก็หย่อมเปียปริยัติตาธนาก็บาลุเปียละเล ดีลันดีลันดีลันได้มาตัวเองมิมิยาวเชียเจ็ดยาวลุยาเจ็ดเดโอนาเดซัดเนี่ยเจ็ดเดในบางโง่ยังถ้าพี่ในบางโง่ยงพี่อันนี้ได้ตาธนาสกานเนี่ยเจ้าเองบาตาธนาเลยปริยัติตาธนาอะไรยาวเชียงกูได้จวัลลันบิดออกมาลิจิยูบิดออกกูได้เช่นตรงยาละกาปาริปาติตาธนา กูรายเช่นไรดอกขันดานยาอย่างอติโกกูรายที่กุ้ยไม่เอาอะไรอ่ะอะไรตีเดือนสุราเลยเว้ยอย่างพี่อะไรมั่งกูพยายามเชื่อกูรอมยาจีเหรอสองอมาดอกตาย
ปริยัติကိုအခြေခံထားရင်ပฏิပတ်တိကိုလေ့လာမယ်ဆိုရင်ဒီပฏิပတ်တိဒီလွယ်မှာသောပฏิပတ်တိမဖြစ်နိုင်တော့ဟဲ့လားပရိယတိသာသနာတာကွယ်သွားမယ်ဆိုရင်ပရိယတိဟာမိမှန်လမ်းမှန်ရောက်လာနိုင်ဖို့လွယ်ပါမလားပါပါဒါကြောင့်ရှင်းပညာရှိသူတော်ကအရိယာကြီးများကလည်းသိချာဆိုတာပါဘာလို့ဆိုတာလဲဆိုတော့ပရိယတိဟာကံပေါင်းတဲ့သူတယ်တဲ့ပရိယတိပါနဲ့သူ ปฏิปัตติกะบาเนตุเลปฏิปัตติกะบาเนตุปฏิเวทะโสตะนิพพังมัญญะปัญญะติจาเนตุเดบาเนตุปฏิปัตติสุระกัมปองติจุเปเปี่ยวจ้าနေမယ်ဆိုရင်ปฏิปัตติสุระเยตีနိုင်မလားပါပါပါဒါတော့ปริยัตติสุระกัมปองติจุเปเปี่ยวจ้าနေမယ်ဆိုရင်ปฏิปัตติสุระเยตีနိုင်မလားပါပါပါဒါတော့ปริยัตติสุระกัมปองติจุเปเปี่ยวจ้าနေမယ်ဆိုရင်ปฏิปัตติสุระเยตีနိုင်မလားပါပါပါဒါတော့ปริยัตติสุระกัมปองติจุเปเปี่ยวจ้าနေမယ်ဆိုရင်ปฏิปัตติสุระเยตีနိ
ပေါ်နိုင်စရာအကြောင်းရှိပါဦးမလားဟေးဒါကြောင့်မလို့ရေပေါ်မှာကြာရှိတော့ဒီကံนี่ပို့ပြီးတော့ဗာဖြစ်လာလဲတင့်တယ်လာတယ်ပို့ပြီးတော့ဗာဖြစ်လာလဲဒါဖြင့်ကျေးဇူးရှင်ပရိယတ်တိသာသနာ့ကဆရာတော်သမရတန်ဃာတော်အရှင်မြတ်တို့သည်ကာချဆရာတော်များနဲ့တကွာတန်ဃာတော်အရှင်မြတ်တို့သည်ပြန်မှန်ခံပြီးတော့စာပေတွေပို့ချဟဲ့လားစာပေတော့ပင်အံချက်မှတ်နေတာဒီဘာအတွက်လဲလို့မေးလိုက်လို့ရှိရေကံတည်တာတာဒီရေတည်ဖို့ရေရှိနေတယ်တာဒီကြာပွင့်ဖို့ဟဲ့လားဒီတိုင်းပဲအဲ့ဒီပရိယတ်တိသာသနာကိုမကွယ်အောင်ထိမ့်သိမ်းစောင့်ရှောက်နေကြတာဒီဘာလဲလို့မေးရင်ငြိမ်းချမ်းသောဓမ္မငြိမ်းချမ်းသောနိဗ္ဗာန်လမ်းကြောင်းကြီးပျောက်ွယ်သွားမှာသို့လို့ပရိယတ်တိသာသနာတော်နဲ့စွန့်နိုင်သမျှပါလို့ကြားလဲထိညာရတယ်။ဒါကြောင့်အလွယ်ကျက်မှတ်ဆိုတာသာသနာနဲ့ပြောရင်ပရိယတ်တိသာသနာဘာသာသနာတော်တည်စေအပ်သည်ဆိုတာတည်တဲ့အတိုင်းယောဂီတို့ဘုန်းကြီးတို့ပရိယတ်တိကတည်ထားတဲ့အတိုင်းဆရာနာလို့တည်ထားတဲ့အတိုင်းသာပေတယ်လို့သိထားတဲ့အတိုင်းသိပြီးရင်မလိုရမလဲရှင်းရမယ်ရှင်းလိုက်လို့ခန္ဓာညာရောက်ကိုယ်တိုင်မြင်ကိုယ်တိုင်တွေ့ကိုယ်တိုင်သိတဲ့ဒိဋ္ဌာဓမ္မပတ္တဓမ္မဝိဒိတာဓမ္မတိဏဝိသိကိသအပ္ပရာပစ္စယဝိတာရိသပတ္တောဝိကတကတံကထောလို့ဆိုအပ်တဲ့ကိုယ်တိုင်မြင်ကိုယ်တိုင်တွေ့ကိုယ်တိုင်သိကိုယ်တိုင်ဖြစ်ပျက်ကိုမြင်ကိုယ်တိုင်သစ္စာကိုမြင်လာတာကိုတိစေအပ်သည်တဲ့ဗါရလေဒါဖြင့်သာသနာနဲ့ပြောရင်ပတိပတိသာသနာပြောပါဦးဗါရတော်အလွယ်ချက်မှကပရိယတ်တိသာသနာတိစေအပ်သည်ကဩသန္တရာမလွတ်မြောက်ရသည်ခြားလားနိဗ္ဗာန်လားအဲ့ဒီနိဗ္ဗာန်ကယောဂီတို့ရင်ဘာသာသနာလဲမေးတော့ပတိဝိဒသာသနာသာသနာဘယ်နဲ့ရလဲဒါကြောင့်ပရိယတ်တိပါရိပါတိပါရိဝေဒလင်္ကာနဲ့ပြောရင်အလွယ်ချက်မှန်သီစေအတိသန္တရာမလွတ်ကြောင်းဒီသဘောလားဤတာကြောင့်မလို့ယောဂီတို့နိဗ္ဗာန်တကယ်လွတ်ခြင်းပရိယတ်တိကိုလည်းမပယ်ပါနဲ့ပတိပတိလည်းမကွယ်ပါသေးနဲ့သဘောကျရင်လားဒါကြောင့်ပရိယတ်တိသာသနာအရှိခတ်မှသာလေပฏิပတ်တိကလမ်းမှန်မယ်ပฏิပတ်တိလမ်းမှန်မှသာလေပฏิဝေဒဆိုတဲ့နိဗ္ဗာန်ကိုရောက်တယ်ဒါဖြင့်သရဘုရားကြီးဒီလင်္ကာတီကုံးစပ်ပေးခဲ့တာဒီသာသနာဘယ်နဲ့ရလဲ၃ရက်ကောင်းပြီဒီသာသနာ၃ရက်သာကွယ်သွားမယ်ဆိုရင်ဖြင့်ငြိမ်းချမ်းသောလမ်းကြောင်းမှာယောဂီတို့ကိုရောက်နိုင်မှာမလားအဲ့ဒါကြောင့်မလို့အခုလိုသာသနာ၃ရက်နဲ့ကြုံတွေ့နေတဲ့အချိန်မှာပရိယတ်တိပฏิပတ်တိဆိုတဲ့သာသနာနှစ်ပြားသည်ပฏิဝေဒသာသနာဆိုနိဗ္ဗာန်ရောက်ဖို့ရာအတွက်အကြောင်းတရားမဟုတ်လားဟုတ်လားဒါဖြင့်ပရိယတ်တိနဲ့ပฏิပတ်တိကအကြောင်းတရားပရိယတ်နဲ့ပฏิပတ်ကပฏิဝေဒကအကျိုးတရားပฏิဝေဒကပရိယတ်တိနဲ့ပฏิပတ်ကကဲပရိစ္ဆသမုပ္ပါဒ်စကားနဲ့ပြောမယ်ဆိုအကြောင်းဒီအကျော်သည်ပေါင်းလိုက်တော့ပရိစ္ဆာသမုပ္ပါဒ်အလုံးသဘောကျရဲ့လားတရားမှမလွတ်အောင်ကျေးဇူးရှင်သေးသေးချာချာပရိယတ်တိနဲ့အညီပฏิပတ်တိကိုလမ်းပြလို့ပฏิဝေဒရောက်ကြပါလို့စေတနာနဲ့ဒါအလွန်မတန်မေတ္တာကြီးမားစွာနဲ့စာစပ်ပေးခဲ့တယ်လို့မှတ်ရမယ်နော်ကောင်းပြီ
ယောဂီတို့ဘုရားတို့အားလုံးကဘယ်ဘာသာဝင်နေပါလဲ။အဲဒီဗုဒ္ဓဘာသာဝင်တို့ပြည်ပြည်ဖရာရှိခိုးပြီးတဲ့အခါပဲပြည်ပြည်သွန်နာတင်ပန်းကပ်ပြီးတဲ့အခါပဲဖြစ်ဖြစ်အဲလိုဖရာရှိခိုးပြီးပြီဆိုဒီကိုယ်တော်ရှိခိုးဘုရားဘုမြတ်မန်းလေရောက်ကြရတဲ့အတွက်ကြောင့်အပ္ပလီဘာက၃ပါးရပ်ပြည့်ရှင်မယံသမျိုး၅ပါးဝိပဿနာ၄ပါးဒီအတနာတရားငါကအနာမျိုးကိုယ်စားကြောက်ပါအစာရှိသည်တို့မှာရောက်ပရသေးညီပရသေးလို့ဆုတောင်းတာလားလောပရသေးလို့ဆုတောင်းတာအဲ့လိုဆုတောင်းတဲ့ဓမ္မဝိပတ္တိတရားဘယ်နှပါလဲအဲ့တော့ဝိပတ္တိတရား၄ပါးမှလောပရသေးလို့ဆုတောင်းတဲ့ဓမ္မပါပါလားကောင်းပြီကောင်းညာပြီဘာဖြစ်လို့ဝိပတ္တိလက်ကလွတ်ချင်တာတိတ်တိတ်ကလေးနဲ့ဟုတ်တယ်ဘယ်ဆရာကောင်းတပည့်ပန်းကောင်းဗန်းမြဘယ်အဲပုတ္တပုလိုမျိုးလိုပဲဖြစ်မလို့ဟမ်အမုံမမြစကားသိသိဟမ်သူကစကားသိသိဆိုတဲ့အတိုင်းစကားကိုပြောတင်မှလည်းပြောမပြောဟာအခုငြိမ့်တာမကြည့်တိတ်တိတ်စီတာနေသူကသာဝင်ထမပြောလိုက်နဲ့ဟမ်တိတ်တိတ်တာနေကြသာပြီလို့ဝိပဿနာ၄ပါးကလွတ်ချင်ရတာတော့တို့မေ့ရင်မဖြေနိုင်တဲ့လူကခမများများဟောထုံးစံအတိုင်းတော့ယောဂီတွေရှေ့ပညာရှိတွေကတော့အဝိပဿနာတဘောတရားကိုနားလဲပြီးတော့ဝိပဿနာကလွတ်မြောက်သိခြင်းနဲ့ဒါကြောင့်မလို့လည်းပဲအဝိပဿနာတရား၄ပါးကလွတ်ပြရသည်ဆိုတော့မှသိကုန်မိတာဟောတို့ကလည်းနောက်ကနေပြီးတော့မှဝိပဿနာတရား၄ပါးမှလွတ်ပြရသည်ဆိုတော့ဆုတောင်းလိုက်တဲ့ရှေ့ပညာရှိသူတော်ကောင်းတွေဘာဖြစ်လို့ဒီဆုတောင်းကိုထည့်ရေးထားတယ်လဲဆိုတာလည်းမသိဘူးဟုတ်ပါရဲ့လားဒါပြန်ဒုဒကရမလေးဒါတရားနာတော့လည်းပဲတိခွင့်ရတိခွင့်ရလည်းကိုယ်မှာကျေးဇူးများတယ်လို့မှတ်ရမယ်နော်။ကောင်းပြီ။ဝိပဿနာတရား၄ပါးကဘာကြောင့်လွတ်စေတာလဲ။ဆိုရကလုံးမှာမယ်ဆိုရင်ဖြည့်ရှင်းချက်ထုတ်မယ်ဆိုရင်ဝိပတ္တိဆိုတာဘာလဲဆိုတာကိုအရင်ဆုံးပြောရမယ်။ဟုတ်လား။အဲ့တော့ဝိပတ္တိဆိုတာပေါ်ကြည့်လို့မြန်မာလိုပြောရရင်ချွတ်ယွင်းချက်။ဝိပတ္တိဆိုတာဘာလဲ။ဒေဓမ္မဒေဓမ္မပါဝိပတ္တိဆိုတာဘာလဲ။ချွတ်ယွင်းချက်ဘာဤချွတ်ယွင်းချက်လဲလို့မေးရင်နိဗ္ဗာန်ရောက်ကြောင်းဤချွတ်ယွင်းချက်ပြောပါရစေ။အဲဒီဝိပဿနာတရား၄ပါးတဘာဘာညှိနေလို့ကတော့ဒီပုဂ္ဂိုလ်သည်နိဗ္ဗာန်ဗဏ္ဍိတမှာမရနိုင်ဘူး။ဒါကြောင့်မလို့နိဗ္ဗာန်မဉ္ဇဏ်ဖွဉ္ဇဏ်မရမှာဆိုတဲ့အတွက်ကြောင့်မလို့ဘယ်လက်ကလွတ်ပြရသေးဝိပဿနာကလွတ်ပြရပြောဘယ်လက်ကလွတ်ပြရသေးဘာဖြစ်လို့ဝိပဿနာလက်ကလွတ်ပြရသေးလို့ဆုတောင်းလာလဲလို့မေးရင်ဝိပဿနာတရား၄ပါးပြီးမဲ့ညာဖွညာရဖို့ရအတွက်ဘာဖြစ်နေရလဲချွတ်ယွင်းနေတယ်တဲ့မဲ့ညာဖွညာရဖို့အတွက်ချွတ်ယွင်းတတ်သောတရားတွေမို့ဝိပဿနာ၄ပါးလက်ကဘာဖြစ်ချင်တာလဲလွတ်ချင်တာဒါပြီးမဲ့ညာဖွညာနိဗ္ဗာန်အတွက်လွတ်ချင်တာပြောပါလေမဉ္ဉံပုံဉ္ဉံနိဗ္ဗာန်အတွဲလွတ်ချင်တာဘယ်ကလွတ်ချင်တာလဲဝိပါတိတရားလက်ကလွတ်ချင်တယ်ဝိပါတိတရားကဘယ်နှပါးလဲအဲဒီဝိပါတိတရား၄ပါးကဘာတွေလဲဆိုကြကြမှာတေကာလဝိပါတိတေကဘာလဲနက္ခဂတိဝိပါတိနက္ခဘာလဲသုံးငါဥပတ္တိဝိပတ္တိသုံးငါပါလေဥပတ္တိဝိပတ္တိလေးကပယောဂဝိပတ္တိလေးကပါလေဝိပတ္တိတရားဘယ်နှပါးလဲဝိပတ္တိတရား၄ပါးအဲဒီဝိပတ္တိတရား၄ပါးနဲ့ပြည့်စုံဖို့အတွက်ယောဂီတို့ဘုရားနိဗ္ဗာန်လို့ခြင်းရင်ဝိပတ္တိရဲ့စမ်းခြင်းပဲတန်ပတ္တိ၄ပါးနဲ့ပြည့်စုံအောင်နေတတ်ထိုင်တတ်ကျင့်တတ်ဖို့လိုတယ်လို့မှတ်ရမယ်နော်ဒီကနေ့ဝိပဿနာကိုမူတည်၍သံပတ္တိနဲ့တကောဝါပရိယတ္တိသာသနာပရိပတ္တိသာသနာပတ္တိဝေဒသာသနာဆိုတဲ့သာသနာ၃ပါးကိုကျေစုဆက်သောအပြင်ဒါဘုန်းကြီးတို့ကျေစုဆက်လိုက်မယ်လို့မှတ်ရမယ်နော်ကောင်းပြီဒါဖြင့်ကာလဝိပဿနာဆိုတာကဘာပြောတာလဲလို့မေးလိုက်ရင်ခေတ်ကာလတွေပြည့်စုံနေတဲ့အချိန်ဟုတ်လားခေတ်ကာလတွေပြည့်စည်ပြီးတော့မှဝိပဿနာဆိုတာဘုန်းကြီးတို့ပြည့်စည်ခြင်းလို့လည်းဘာသာပြန်လို့ရပါလေ
ชวยเจ็ดเลยบาราเปียนโลยับอะรกาลวิปัตติอะรกาลวิปัตติคิดกาลนะปัจจุบันนี่แหละเฉยสรุปได้อติเปกก็ยกเลยทุกข์กันตระกะโยกันตระกะตัตตันตระกะกะตุมะกะไต่ย่องนี่แหละเฉยตะกาพ่อจิรุไตรีอุชุมิ้นลุ่นนี่แหละปกโกฤทธิเมตตาดุฑิฤเนี่ยဖြစ်နေမဲ့ဆိုလို့ရှိရင်ဒါမျိုးကိုပြောတာเนาะအခုတို့မြန်မာနိုင်ငံမှာကြာတော့ပြန်ဖြစ်တဲ့ပရိယတ်တိသာသနာပฏิပတ်တိသာသနာပฏิဝေဒသာသနာသာသနာ၃ရက်အရှိကံတည်တံ့ဖို့အတွက်နိုင်ငံတော်ကချိန်မှုပြီးတော့ပရိယတ်တိပထမပြန်သာမဝေကြီးတွေချိန်မှလို့ဟုတ်ကဲ့ရလားတို့တရားဓမ္မတွေကလည်းသာသနာတော်ကိုသင်္ကန်းစွန့်ချောင်းစေပစ္စည်းလေးပါနဲ့ထောက်ပံ့လို့လူတန်းလို့ပတ်ပိုးလို့ကူညီလို့ပရိယတ်တိကံပေါင်းကြီးကိုခိုင်အောင်လဲစူးစားကြတယ်ပฏิပတ္တိဆိုတဲ့ရည်တည်အောင်လဲပဲကိုယ်တိုင်ခန္ဓာပေါ်ပါရအောင်ရှင်းညာအဲ့လိုရှင်းညာလို့လဲပဲငြိမ်းအေးခြင်းဆိုတဲ့ပฏิဝေရကြာပန်းသစ္စာပန်းလေးတွေဟာကိုယ်စီကိုယ်ငှနှလုံးသားမှာထပ်တိအားလျော်စွာပွင့်လန်းခွင့်မရောလာရလားအဲ့ဒါကာလတန်ပတ္တိနဲ့ပြည့်စုံနေလို့ဘာတန်ပတ္တိနဲ့ပြည့်စုံတန်ပတ္တိဆိုတာပြည့်စုံခြင်းဟုတ်လားဝိပတ္တိဆိုတာကချွတ်ယွင်းခြင်းဒါပြန်တန်ပတ္တိနဲ့ပြည့်စုံတယ်ဆိုတာကဘာကပြည့်စုံတာလဲမေးတော့နိဗ္ဗာန်ရောက်ချောင်းနဲ့ပြည့်စုံဟုတ်လားချွတ်ယွင်းတယ်ဆိုတာဘယ်ရောက်ချောင်းနဲ့ချွတ်ယွင်းတာလဲနိဗ္ဗာန်ရောက်ချောင်းနဲ့ချွတ်ယွင်းတယ်အဲ့တော့ကာလပြတ်တဲ့ကာလဝိပတ္တိလို့ခေါ်ဆိုအပ်တဲ့ခစ်ပြက်ပေါ့ဘာပြတ်တယ်လဲခစ်ပြက်အဲ့လိုစစ်တေးစစ်တန်စစ်လက်နဲ့တကွမိစ္ဆာဒိဋ္ဌိတို့ရဲ့ခစ်ပြက်လက်ထက်လက်ရောက်လက်ရောက်သွားရောဒကာဓမ္မတွေလည်းပြည်ပြည်ငင်ငင်နေလို့မရတာ။တန်ဃာတို့တွေလည်းမြို့ပေါ်မှာနေလို့ကိုမရတာ။မြို့ပေါ်မှာနေရင်ထုတ်ထုတ်တာပဲ။ဒါနဲ့တန်ဃာတို့တွေတော်တဲ့ကောင်းနဲ့ပြေးပြီးနေရ။အာအတာကပြက်၊ရေကပြက်။ဒီကြားထဲမှာအငတ်ငတ်အပြက်ပြက်နဲ့ပရိယတ်တိသာသနာတော်ကြီးကွယ်မှာဆိုလို့တကားလည်းပဲစာရီအန်လိုက်ရတာအစာမရှိတဲ့နဲ့အန်လိုက်ရတာနောက်ဆုံးကျတော့အသာအိမ်လေးပေါက်သွေးပြီးအန်ပရိယတ်တိကိုနှုတ်တဲ့တောင်ရင်ကနေရွရဲအန်ရင်ကနေပြီးတော့မှတချို့ယဟန္တာများဆိုလည်းပရိနိဗ္ဗာန်တန်ရရတချို့ပုရုသေယဟန္တာများပိဋကဆောင်အရှင်ကောင်းအရှင်မြတ်ကြီးတွေဆိုရင်လည်းပဲပြန်တော်မူကြရတယ်ချစ်သန်းဒါဖြင့်ဒီပရိယတ်တိသာသနာတော်ကြီးကိုကံကားတော်အရှင်မြတ်တွေကသွေးနဲ့အသက်နဲ့လဲပြီးတော့မှထိုင်နေစောင့်ရှောက်ခဲ့ရတဲ့သာသနာဘောကြီးတို့ဗုဒ္ဓဘာသာတမိုင်းပြန်လဲလည်လာကြည့်ဒါတွေတွေ့ပါလိမ့်မယ်ဆရာကြီးဦးအမောင်ရေးထားတဲ့သာသနာ2500ခရီးဆိုတာကိုလည်လာကြည့်ဒါတွေတွေ့ပါလိမ့်မယ်ပြီးတော့ဘောကြီးတို့မောဂကခါရမီဆိုတာဆရာတော်ပြားကြီးအရှင်ပိဉ္စိန္ဒဘုဝန္တရေးထားတဲ့သာပေတွေကိုပြန်လည်လာကြည့်ဒါတွေတွေ့ပါလိမ့်မယ်ပြီးတော့ဘာသာကြီးလေးရဆိုတဲ့သာပေတွေပြန်လည်လာရင်ဒါတွေတွေ့ပါလိမ့်မယ်ဒါကြောင့်ဒုရကဓမ္မတွေဒုသားနဲ့သမင်းနဲ့ညီငယ်ဓမ္မငယ်တို့တကယ်ရွှေစကားနဲ့ရွှေတရားဆိုတဲ့သာပေမျိုးကိုညံ့ညံ့လေးလေ့လာပြကြကြမှာကိုယ်ဘာသာကနာကိုယ်သာသနာကိုယ်မကွယ်အောင်ကိုယ်ကပဲထိမ့်သိမ်းစောင့်ရှောက်ရမှာတော့ကြရင်လားဒါကြောင့်သာသနာတော်ကိုမကွယ်အောင်ရှေ့တန်းကခန္ဓာကြီးတပွဲထိမ့်သိမ်းစောင့်ရှောက်ခဲ့ကြတဲ့ပရိယတ်တိသာသနာတော်ကိုတို့ကချီးမြှောက်ရမယ်လှူရမယ်ကမ်းရမယ်ပူဇော်ရမယ်အလေးမြထားရမယ်အားလုံးတော့ကြရင်လားဟုတ်မှရှိတယ်တန်ဃာတို့အသက်နဲ့လဲပြီးတော့မှသွေးရည်အန်နဲ့အတီသာရီပြန်ကြရတယ်။နောက်ဆုံးဝမ်းပိုက်တွေကပူလွန်းလို့လေအချို့တန်ဃာတို့သဲတောင်ရင်ကိုသွတ်ပြီးတော့ညပိုက်ဆိုလို့ရှိရင်ဖိုက်ကလေးကိုတခါတည်းသဲတောင်ရင်နဲ့သဲတောင်လေးဒီသဲလေးကြီးအေးနေတဲ့သဲလေးတွေကိုတခါတည်းမုတ်မုတ်ကလေးလုံတော့မှဖိုက်ကိုအဲ့ဒီမှာကပ်ပြီးတော့ကိုစာအန်နေရတာ။ဘာဖြစ်လို့လဲအစာရည်စာကားမရှိတော့ဝမ်းထဲမှာပူလွန်းလို့ပူလွန်းလို့ပူလွန်းလို့ချစ်စံဒီသင်ရဲ့ဒုက္ခတွေမြင်လို့တော့ကြားမဲနောက်မနေနိုင်ဘူး။ခချစ်စံအဲ့ဒါမနေနိုင်လို့လို့ဗာပြစ်လာတယ်လေဆိုတဲ့အကကတော့ပေါ်ကြည့်လို့ဗုဒ္ဓဘာသာတမိုင်းကိုပြန်လေ့လာကြည့်ဒါတွေတွေ့လိမ့်မယ်နော်အဲ့ဒီမှာရဇာမင်းကြီးကတခါတော့လေထိုးသားရောင်ဆောင်ပြီးတော့မှအရှင်မရတို့ဒီတိုင်းဆိုမဖြစ်ပါဘူးဗျာအရှင်မရတို့ဟောမစ္စည်းမဒေတာငင်းချမ်းပေါ့နယ်မြေဒေတာကိုပြောတော့ပေါ့နော်အဲ့ဒါမစ္စည်းမဒေတာမှာခဏလေးခုတ်လုံပြီးတော့မှဒီဘက်ကကာလသမ္မတိနဲ့ဖြစ်လာလို့ငင်းချမ်းချမ်းဖြစ်လာတဲ့အခါမှာသမ္မာဒိဋ္ဌိအယူရှိတဲ့မင်းကောင်းမင်းမြတ်တွေပြန်လဲပြီးတော့အုပ်ချုပ်တဲ့အချိန်ကတော့ပြန်လဲပြီးတော့အရှင်မြတ်ဒီဘက်ကိုသာသနာပြုပါဗျာအခုအချိန်ကတော့ကာလဒေသအခြေအနေရအရှင်မြတ်တို့ရှောင်းသိမ့်သိရင်ခဏခဏတော့ရှောင်းသိမ့်သိတော်မူပါဗျာလို့ကြာမင်းကြီးကလေထိုးသားရောင်ဆောင်းပြီးတော့မှလာပြီးတော့မှရှောက်ထားရတယ်အ
အဲ့ဒါကြောက်တဲ့အခါကျတော့အချို့တန်ဃာတွေကတော့ဒါလိုက်သွားကြတယ်ပေါ့အချို့တန်ဃာတွေကတော့သေသေးဒီတက္ကရာကမတွေမှစင်စရရနေရမယ်ဆိုရင်သာကရာနဂရာသဥပအေညောညနိတိတံအာရာတရားတို့သတ္တမယောကေဒီမှာမနုကရံဒီတက္ကရာကမတွေစင်ရနေတဲ့အချိန်မှာငါတို့မခွာမသွားနိုင်ဘူးတက္ကရာကမတွေစင်ရရင်ငါတို့စင်ရနေတာနဲ့အတူတူပဲအဲ့တော့ဒီတရားဓမ္မတွေသင်ရတဲ့အချိန်ကျမှငါတို့ခွတ်တက်တဲ့ကုသတဘာဝမချဘူးအတင်းလေးထိုးသားရဲ့သရဏမေတ္တာကိုကျွန်တော်တို့နားလည်ရမသွားဘူးအသိခံပြီးတော့ကိုသာသနာပြုတယ်အဲ့တော့60သောတန်ဃာတွေကျွင်းကြံရတဲ့တန်ဃာတွေပေါ့ဗျာအဲ့ဒီကနေပြီးတော့မှဒီမှာကျွင်းကြံအပား60လောက်သောတန်ဃာတွေကမသိမဒေသကိုကြွားသွားကြအဲ့ဒီမှာကျွင်းကြံရတဲ့တန်ဃာတွေကျန်တဲ့လောက်ကိုလည်းပဲအဲ့ဒါဗြဟ္မဏသိတ္တမေတ္တာတွေနဲ့ရှင်မြင်ကတတ်လိုက်တာတတ်လိုက်တာနောက်ဆုံးခုတ်ဖြစ်တတ်လို့မရတဲ့အတွက်ကြောင့်မလို့ဘာဖြစ်လာတယ်ဆိုတော့ကတော့ကြီးအိုးကြီးလုတ်လိုက်ကြီးအိုးကြီးလုတ်ပြီးတော့အောက်ကမီးတွေကိုမြိုက်ထားတာစီတွေကိုပွက်နေအောင်လုတ်လိုက်တာပွက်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 စူးနေတဲ့ကြီးအိုးတဲ့ကျမှအဲ့ဒီကျမှတန်ဃာတွေကိုလက်ပြန်ချိုးတုတ်တယ်ကန်းကန်ချာအဲ့ကလေးကဆက်ပြီးတော့ကြီးကလာလို့ကဘာမှတွင်သွားတဲ့စကားလို့ပြရအဲ့ရထွက်လာအလုံးမတန်ကြောက်စရာကောင်းတယ်ဗျအဲ့တော့ကြည့်လားဟင်းဒါတွေကဘုရားဗုဒ္ဓဘာသာသမိုင်းကိုပြန်ပြီးကြည့်ရင်သိပါတယ်အဲ့တော့ပရိယတ္တိသာသနာပฏิပတ္တိသာသနာပฏิဝေဒသာသနာသာသနာ၃ရက်ဆိုတဲ့ငြိမ်းချမ်းသောပฏิဝေဒသာသနာကြီးတည်ရှိလာဖို့အတွက်အဲ့ဒီဓမ္မရတ္တဘုရားရှင်ကိုရမြတ်လောကအလယ်ပွင့်တော်မူရတာသည်ဓတဝဝိမယအားလုံးတို့ကိုပူလောင်ဖို့လားငြိမ်းချမ်းဖို့လားဟဲ့အဲ့ဒီငြိမ်းချမ်းသောဓမ္မလမ်းချောင်းတွေကိုပေးခဲ့တာကပရိယတ္တိသာသနာသာသနာလေဒါကြောင့်ပရိယတ်တွေဝန်ဆောင်ရှင်ကောင်းရှင်မြတ်တွေရှိနေတယ်လို့သာသနာမကွယ်သိဘူးဒါကြောင့်ဘုရားရှင်ကိုရမြတ်ကြီးကပရိနိဗ္ဗာန်စံတော်မယ်ဆိုတော့ငါဘုရားပရိနိဗ္ဗာန်စံမယ်စံညာသွားတော့လည်းပဲငါဘုရားဟောကြားတော်မူအပ်တဲ့ဓမ္မဒေသနာသုတ်ဝင်နေအဘိဓမ္မာဆိုတဲ့ပိဋကသုံးပုံနှိက္ခေ900ဓမ္မခန္ဓာတွေကိုနှုတ်ထဲမှာဆောင်ကားတဲ့ပိဋကသုံးပုံပရိယတ်တွေဝန်ဆောင်ရှင်ကောင်းရှင်မြတ်တွေကိုသုတ္တဗုဒ္ဓရဲ့ဆိုပြီးတကားလာဖယားအမနဲ့ကိုွယ်ရမယ်တဲ့။ဘာအမနဲ့ကိုွယ်ရမလဲ။ဘသူရဲ့မှားတယ်လဲ။ဖယားရဲ့မှားတယ်ဗျ။ပရိယတ်ဒီသာသနာကိုမြတ်စွာဘုရားဒီလောက်ဒီချီမြောက်ကြ။အားလုံးသဘောကျရဲ့လား။အေးဒါကြောင့်မလို့ပရိယတ်ဒီသာသနာကိုဖယားရှင်ကိုရမြဘာဖြစ်လို့ဒီလောက်ချီမြောက်သွားတာလဲ။သုတ္တဗုဒ္ဓငါဘုရားကြီးကိုးစလေဆိုတော့မှဘာဖြစ်လို့ချီမြောက်သွားတာလဲလို့မေးရင်ပฏิပတ်တိငိမ့်ချမ်းရေးဓမ္မလမ်းကြောင်းကြီးကွယ်သွားမှာသလို့ရှင်းမလားအဲ့တော့ပရိယတ်တိသုတ္တဗုဒ္ဓရှင်ကောင်းရှင်မြတ်တိရဲ့သုံးမဩဝါဒကိုခံယူပြီးတော့ခန္ဓာညာရောက်ချက်ညာချုပ်ကိုပွားများအထောက်လိုက်တာကပฏิပတ်တိသာသနာဘာသာသနာလဲအဲ့တော့ဟိုမှာကြည်တန်ဃာတို့ရဲ့အသက်နဲ့လဲပြီးတော့ကာကွယ်ကြရတဲ့ပွင့်နဲ့ရည်တဲ့သာသနာပြောပါရလေဒါကြောင့်တကယ်ကိုဗုဒ္ဓဘာသာသမိုင်းကိုပြန်ကြည့်ရင်အခက်အခဲအမျိုးမျိုးလောကဒဏ်အမျိုးမျိုးတွေနဲ့မတိုက်အတိုက်ခိုက်မခံရအောင်လားခံရလား။အိုးဘုရားပရိနိဗ္ဗာန်သံပြီးမှမပြောနဲ့တော့ဘုရားသတ်တော်ထင်ရှားရှိနေတဲ့ကာလတော်မှာပြန်ကြည့်။တက္ကမအလုံးတလောကလုံးကအတ္တဝါဒတွေတည်ထောင်နေတဲ့ဗြဟ္မဏဝါဒမှာတို့ဘုရားရှင်ကိုရောမြတ်ကြီးကဗြဟ္မဏဝါဒအတ္တဝါဒကိုတော်နှံ့အတ္တတော်ကိုရှင်းအနတ္တဒေသနာကိုတည်ထောင်ခဲ့တဲ့မြတ်ဘုရားသုံးလောကဒုတာမြတ်ဗုဒ္ဓလောကလည်းပွင့်လာပြီဆိုတဲ့အခါကျတော့အမှန်ဓမ္မအနတ္တလောကကြီးပေါ်ထွန်းလာတော့အတ္တဝါဒစွဲကြိုင်နေတဲ့ဗြဟ္မဏတွေကရှင်းနိုင်ရလားမရှင်းနိုင်ဘူးမရှင်းတော့မြတ်စွာဘုရားကအမျိုးမျိုးအန္တရာယ်တွေမပေးဘူးလားပေးသလားအမျိုးမျိုးအန္တရာယ်ပေးလို့လည်းပဲယောဂတို့အတွင်းအောင်ကြီး၈ပါးအပြင်အောင်ကြီး၈ပါးဆိုတာအလကားပေါ်တာမှမဟုတ်ပဲဗျအားလုံးကြားဘူးတယ်မလားအေးဒါကြောင့်မလို့ကာလဝိပ္ပတိနဲ့ကြုံနေလို့ရှိရင်ယောဂီတို့ဘုန်းကြီးတို့မှာနိဗ္ဗာန်ရောက်ချောင်းတရားတွေအခုလို့အေးအေးချမ်းချမ်းငြိမ်ငြိမ်သက်သက်ဆူဆူဝဲဝဲနာကြမှတ်သားကျင့်သုံးဖို့ရပါအောင်မလားဟင်ကာဝိပ္ပတိနဲ့ကြုံရင်ကာလဝိပ္ပတိဒါကြောင့်ယမနတိတ်တတဘုံဖေးကြီးလက်ထက်တုန်းကဆိုရင်ကာလဝိပ္ပတိကာလခိကာလအနေအချင်းချွတ်ရင်းနေအဲ့ဒါဒီလိုချွတ်ရင်းသားလို့ဘယောဒုက္ခတွေသိညာနေလဲပฏิပက္ခတွေသိညာနေလဲဟုတ်လားအဲ့တော့ဘောကျဒါကြောင့်မလို့အနာဂတံကကျမ်းမှာလည်းပဲဆိုတာရှိပါတယ်အနာဂတ်ဘေးကျင်းလို့ရေးတဲ့ဟုတ်လား
အဲ့ဒါအနာဂတ်ပြီးကျင်းလို့ရဆိုတဲ့တရားဒေသနာမှာဒီကနေ့ယောဂီတို့ငြင်းချင်းချမ်းချမ်းဆိုတဲ့အချိန်နဲ့အချိန်ခါကာလကလေးမှာခန္ဓာညာယဝိပဿနာအလုပရိယတ်ဒီသာသနာတော်ကိုချင်းမြောက်ထောက်ပံ့ခြင်းဆိုတဲ့အလုအခုလိုငြင်းချမ်းတဲ့အချိန်မှာမှရရှိတဲ့အခွင့်အရေးကိုအကျိုးရှိစွာအသုံးမချဘူးဆိုရင်အနာဂတ်မှာတင်းပြတ်တဲ့ဘေးတွေနဲ့တိုက်လာပြီးဆိုရင်တော့ဒီတရားတွေကိုအားထုတ်ရပါဦးမလားဒါဖြင့်ဒီကနေ့ရရှိတဲ့ခွင့်ရေးကိုအကျိုးရှိစွာအသုံးချရင်အနာဂတ်ဘေးကိုညှော်နေတာနဲ့မတူလားတူသလားဟဲ့ဒါကြောင့်မလို့အနာဂတ်ဘေး၅ပါးထဲမှာဘာပါတယ်ဆိုမြင်တန်ခါးတွေသင်္ကွဲနေပြန်ရင်လည်းပဲတဲ့သူတော်ကောင်းတရားတွေနာကြားရဖို့အလုံးမတမခဲရင်တဲ့အခုအချိန်မှာတို့မြန်မာနိုင်ငံမှာပရိယတ်တိပฏิပတ်တိသာသနာဝန်ဆောင်သံဃာတော်အရှင်မြတ်တွေကညီညီညွတ်ညွတ်လက်တွဲပြီးတော့အနာဂရသာအေယာမေထောင်သာသနာပေါင်း၌ကောင်းကောင်းရှိသွားသံဃာတော်အရှင်မြတ်တို့သည်၎င်းသာဂရသာအေယာတိထောင်လူတို့ပေါင်း၌ကောင်းကောင်းရှိသွားလူချင်းများများတို့သည်၎င်းဧပာဥပအင်ညောညာနေပိတာကိုယ်ကိုကျွမ်းမိကျွမ်းကိုင်းမိဟဲ့လားဆရာတော်သံဃာတော်တွေကလည်းပရိယတ်တိပฏิပတ်တိဝန်ကိုဆောင်လို့တို့တကားကမာရီဘက်ကလည်းပဲသင်္ကန်းဆွမ်းချောင်းသေးဆိုတဲ့သူစီလေးပါးနဲ့ထောက်မှလို့ဒီလိုဆရာကညီညွတ်စွာလက်တက်နေလို့အာရာတရားတို့တတ္တမတတ္တမဆိုတဲ့သူတော်ကောင်းတရားတွေမကွယ်သေးလားဒါဖြင့်အရှင်ကောင်းအရှင်မြတ်တွေမရိယတ်တိသာသနာတော်ကိုကြိုးစားထမ်းရွက်နေတဲ့ဆိုတာသူတော်ကောင်းတရားတွေမကွယ်အောင်လို့ဘယ်တရားတွေမကွယ်အောင်လို့လဲဒီတဲ့အစ်စ်နည်းနည်းပြောဆိုရင်နိဗ္ဗာန်ရောက်ချောင်းတရားတော်ကြီးတွေမကွယ်အောင်လို့ဘာတရားမကွယ်အောင်လို့လဲဒါပေမဲ့နိဗ္ဗာန်ရောက်ချောင်းတရားတော်လားတခြားလားသစ္စာတရားလားဟဲ့ဒါကြောင့်သစ္စာဝိနည်းမုတ်တော့သစ္စာဝိနည်းမုတ်တော့ဓမ္မနာမနတိတဲ့ဖယားရှိခိုးတော်များတဲ့တရားတော်ကအလုံးစုံထဲမှာသစ္စာကလွတ်ပြီးဟောထားတဲ့တရားရဲ့လို့များရှိရလားဒါပြန်သစ္စာသိရင်ဘာမြင်မှာလဲနိဗ္ဗာန်မြင်မှာဒါပေမဲ့တို့ဖယားရှိခိုးတော်များကြီးဖယားဖြစ်တယ်ဆိုတာလည်းဘာသိလို့ပါလဲအခုလောကျေသရှင်သတော်တရားများကလည်းပရိယတ်တိသာသနာတည်တည်တော်မေတ္တကလာစာပေရိသင်အံပို့ချချက်မှတ်လိုက်လာနေကြတယ်ဆိုတာလေသစ္စာတရားတွေကွယ်မှာဆုလို့ဘာတရားတွေကွယ်မှာဆုလို့အားလုံးသဘောကျရဲ့လားဒါဖြင့်သစ္စာအဋ္ဌဉာဏ်ရှင်နေတဲ့ဆိုရင်ယောဂီတို့ဘုန်းကြီးတို့ကငြိမ်းချမ်းသောဘဝပိုင်ရှင်နေဖြစ်လိမ့်မယ်လို့မှတ်ရမယ်နော်အဲ့တော့ခြေတန်းဟိုမှာကာလဝိပတ္တိနဲ့ကျုံနေတဲ့အခိုက်မှာဆရာတော်တန်ငါတို့လက်စကောင်းကောင်းမအံ့နိုင်တော့ပရိယတ်တွေကိုကောင်းကောင်းမလုပ်နိုင်တော့ဘူးတရားဒေသနာတွေကလည်းအေးအေးချမ်းချမ်းမပို့ချနိုင်တော့ဘူးတရားဓမ္မတွေလည်းပဲအေးအေးချမ်းချမ်းသူတော်ကောင်းတရားတွေကိုနားနိုင်သေးရဲ့လားအားထုတ်နိုင်သေးရဲ့လားဘာဝိပဿနာကျုံနေလို့ဒါနဲ့ယောဂီတို့ဘုန်းကြီးတို့မှာဒီကနေ့ကာလဝိပဿနာလက်ကမလုပ်ဘူးလားလွတ်နေသလားအဲ့တော့ကာလဝိပတ္တိနဲ့လို့ပြီးတော့ကာလတံပတ္တိခေါ်တဲ့ဗတ္တိရူပတ္တိသာဝသောသဗုဗ္ဗေသာကတဗုညတအာဒသမပဏိတိသဣတမင်္ဂလမုဒ္ဓမံစိတ္တပရိယတိသာသနာမကွယ်သလိုဒီလိုဝိပတ္တိနဲ့တံပတ္တိကိုချိန်နိုင်တယ်လို့မှတ်ပါဒါတွေကဘယ်ကလာတယ်လဲပရိယတိကလာတာပရိယတိသာသနာကကွယ်သွားရင်ဘုန်းကြီးတို့ဒီလိုခေါ်နိုင်မလားခါကြမလို့ဘုန်းကြီးတို့ကလေပရိယတ်တိကိုရှင်းရောက်ရမယ်အလေးနဲ့ထားရမယ်သဘောကျရဲ့လားဒါကြောင့်မလို့တချို့ကပြောတယ်မဆွနေကနဲ့အာလုံနားလက်ပြကြမယ်ဓမ္မရဏီဆရာတော်တရားဟောတာလေ15နှစ်တက်တန်းရောက်ပြီပရိယတ်တိကိုတစ်ခါမှမစော်ကားခဲ့ဘူးပါဘာဖြစ်လို့လဲပရိယတ်တိနဲ့ကြီးနေနေရတယ်ဘုန်းကြီးတို့ငငယ်တုန်းက14နှစ်သား7တန်းအောင်ပြီးကြတဲ့ကမူလာတန်းចောင်းသားဘဝကြတဲ့က9တန်းចောင်းသားတော့ကဘုန်းကြီးတို့မင်္ဂလာပြုအားမောင်းမယ်မင်္ဂလာပြုအားအဲ့မှာမင်္ဂလာဆောင်မွန်းအောင်ကြသည်ဘုန်းကြီးအသက်73နှစ်မှာအဘိဓမ္မာပထမဆုံးဒုတိယဆုံးအောင်ခဲ့ပြီ74နှစ်တာကိုရင်ဝတ်တော်တတိယဆုံးအောင်တယ်76နှစ်မှာကျတော့ဒီကာကျော်ရင်းဆက်ပြီးတော့ဝိသုဒ္ဓိမတ်တွေဆက်ဆက်ပြီးတော့မှဖြေခဲ့ရငယ်ငယ်ကလေးကပရိယတ်တိကိုသင်ခဲ့တာဘုန်းကြီးအသက်26နှစ်ကျမှဟာရီမြတ်လို့ပောက်တော့မယ်ဆိုလို့မာကန္တော်ဆိုတော့ပြာကြီးနာယကချုပ်ဒီကလေးကြီးရှိပါသေးတယ်အရှင်ကုန်တလာဘိဝန္တာဆိုတော့ပြာကြီးကဘုန်းကြီးကိုစာကြတန်းပြင်မယ်ဆိုတော့ငါရှိမဖြေနဲ့တော့အဲ့တုန်းကဘုန်းကြီးတို့သာမဏေကျော်လင်္ကာရတွေကလည်းလုံရမျိုးလုံးကပေါက်တော့မယ်။ရောင်းနေမျိုးလုံးနဲ့အဲ့မှာဆရာတော်မင်းဖြစ်တော့ဘူးဆရာဝန်သွားပြ။ဒါနဲ့ရန်ကုန်သိန်းတော့ဆေးဆစ်လိုက်တဲ့အခါကျတော့အရှင်မယားဓမ္မသရိယဘွဲယူမလားတဲ့။ယူချင်တာပေါ့တကကြီးရဲ့
ပွဲတော့ရမယ်မျက်လုံးကမ်းမယ်ပွဲရမယ်မျက်လုံးကမ်းမယ်အဲ့တော့ကုစဉ်းစားရမယ်နီးလမ်းရွေးရပြီဗျာအဲ့ဒီပွဲရပြီးတော့မှမျက်လုံးကွယ်သွားရင်ဘာလုပ်လို့ရတော့မလဲစားလည်းပြန်ချလို့မရတော့ဘူးသာသနာလည်းပြန်ပြုလို့မရတော့ဘူးလေဒါကြောင့်ဘုန်းကြီးတို့ကဟိုငငယ်တွေကဘုန်းကြီးငငယ်တွေကလေနှစ်ငွေပြီးတော့နှစ်နှစ်သားကနေမျက်လုံးဇုံလုံးကွယ်သွားလိုက်တာဝတ္တတိပေါ့ပြီးတော့ဇုံလုံးကွယ်သွားတာငါးနှစ်သားကျမှပြန်လင်းတာဘုန်းကြီးငါးနှစ်သားကျမှပြန်လင်းတာအဲ့တော့ငါးနှစ်သားမှပြန်လဲတော့သုံးနှစ်တိတိဘုန်းကြီးမျက်လုံးကကွယ်ခဲ့တာဝတ္တတိဝင်ပေါက်တာမျက်လုံးတစ်ခုလုံးအကုန်ဖွင်းနေတာပဲအကြည့်ရုပ်ကိုပေါ်လို့မရဘူးလေအလွန်မတန်အကြောင်းအကျိုးညင်ညွတ်လွန်းလို့အခုပြန်ပြီးတော့လင်းတာဘုန်းကြီးအသက်10နှစ်ကတည်းကမျက်မှန်တတ်ထားရတာပလင်းဖင်နေကြတာပလင်းဖင်သွတ်ထားရတယ်လို့ပဲစာကြည့်လိုက်ဆိုစာရွက်ကိုကုန်းနန်းနေသလားအောင်မရငယ်ငယ်ကတည်းကအကလေးကနေတော့မှဩငါဘဝအကျိုးပေးတာမကောင်းဘူးအရာကလည်းပူသေးအသားကလည်းမဲသေးရုပ်ကလည်းစိုးသေးမျက်လုံးကလည်းမွဲသေးအဲ့တော့စဉ်းစားတယ်ငါသည်မင်းသားလည်းလှုပ်သားလို့ရမယ်ရုပ်မဟုတ်ဘူးဒီအတန်ကွဲကြောင်စစ်နဲ့ကတော့အစိုးတော်လှုပ်သားလို့ဖြစ်မယ်ရုပ်လည်းမဟုတ်ဘူးကိုယ့်ကိုစဉ်းစားတယ်အဲ့တော့အချိန်နည်းကြည့်ရမှာလူသားအရင်အမြင့်ဆိုတဲ့အတိုင်းပဲအဲ့တော့ဒီစားပေးတတ်အောင်မသင်မပဲဆိုစားတတ်အောင်သင်ခဲ့စားတတ်အောင်လေ့လာရတယ်ပရိယတ်ကြီးရဲ့ကျေးဇူးတွေပေါ့နော်အဲ့ဒီကနေပြီးတော့မှအသက်20ကျောင်းနဲ့သားကြတော့ဟောစာကြရတဲ့ဝင်မယ်လဲဆိုတော့ဆရာတော်လောကခုမပြတော့အဲ့တော့ဟိုကလဲဆရာဝန်ကြီးကလဲပြောလိုက်မျက်လုံးကွယ်မယ်ဆိုတော့သာသနာရေးကြီးတော်သူပြန်ကြည့်ပြမျက်လုံးကွယ်တော့ဘာမှလုံမရတော့ဒါနဲ့တော်ပါပြီလေဆိုတော့မှပြကြောင်းပြန်ရောက်ကဲဘဲနဲ့တော့မဖြစ်ဖြစ်ဒီလိုလိုပါဗျာငါပြောတာပဲမလုံနဲ့တော့မလုံနဲ့တော့ဆရာတော်အရှင်သနာတိကတို့ဘုန်းကြီးတို့ကပလင်းဖင်ကြီးတွေတက်အောင်ပဲသာသနာကတတ်ထားရတယ်မှနဲတာမဟုတ်ဘူးတစ်ခိုက်တည်းအတွက်ဒီအဲ့ဒီကနေတော့မှကဲဆရာပြရကဲဒါပြငါရှင်ပရိယတ်တိကနေတော့ပฏิပတ်တိကိုပြောင်းဆိုဆရာပြကြီးရဩဝါဒကိုခိုင်းတော့အစစ်စစ်နဲ့ပฏิပတ်တိဘက်ကိုဘုန်းကြီးတို့စဉ်းသက်ခဲ့ရတယ်ပฏิပတ်တိမှာနိမ့်မှလမ်းမှနေတွေ့ရတာဒီပရိယတ်တိရဲ့ကျေးဇူးသာမတ္တမူအခောက်တုလူတဲရှင်တဲ့အသုံးမချပရိယတ်တိမတက်ရင်နဲ့လူတဲရှင်တဲ့အသုံးမချတော့ဘူးဒါကြောင့်မလို့ယဟန်တန်ဃာရဲ့အရှင်ဖြစ်ကြတဲ့ယဟန်မာရီကျောင်းမာရီရှင့်အမတွေကသူတို့မွေးထုတ်ကြတဲ့ယဟန်မျိုးရှင်မျိုးတွေကိုပရိယတ်တိအရှင်များတို့သိညာနော်ပရိယတ်တိသိညာနော်တတ်တအောင်သိနော်မတိုက်တွန်းလားတိုက်တွန်းသလားဒါကြောင့်ပရိယတ်တိသင်အံပုတ်ချနေတဲ့တို့မန္တလေးရှင်မျိုးတော်ဟလားမြန်မာတွေမကကဘာမှာကြော်ရတာဒီပရိယတ်တိရဲ့အရှင်ဟောင်းကြောင့်တို့မန်းရှင်မျိုးတော်ဟာကဘာမှာကြော်ကြခဲ့ရတယ်ဟုတ်လားအေးဗရမညာကြောင့်မလို့တောတောင်ကြားရကမုတ်ကုတ်မြုပ်သည်ဗရမညာအချိန်နဲ့ကဘာကြော်ခဲ့ရတယ်လို့မန်းရွှေမြုပ်နေပြည်တော်ကြီးသည်ပရိယတ်တိနဲ့ကဘာမှာကြော်ခဲ့ရပါတယ်အားလုံးသဘောကျရဲ့လားအေးဒါကြောင့်မလို့ပရိယတ်တိနဲ့ကြော်ကြခဲ့တဲ့သူရှင်မြို့တော်ကိုပရိယတ်တိနဲ့တက်လက်ပြီးချင်းချင်းစောင့်ရှောက်ကြဖို့တော့မလုံလားလို့တလားဟဲ့အဲ့တော့ပရိယတ်တိကတီးပွင့်လာတာကဘာလဲပฏิပတ်တိပฏิပတ်တိကနေတီးပွင့်တီးပွင့်လာတာကပတိဝေတာဟောသာသနာပနေရလေအေးအေးချမ်းချမ်းပြုတ်ွင့်မရအောင်လားဟေဘာဝိဘာတံပတိလဲကာလတံပတိဒါကိုပါဠိနဲ့ပြောရဗတိရူပဒေသဝါသာသာပုတ်ပေသတ္တပုံညတာအာတံသမပတိဒေသဣဒမေကလမုဒ္ဓမံအဲ့ဒါကိုလေဘုန်းကြီးတို့အဲပတိရူပဆိုတာကာလတံပတိပြောတာပဲအဲ့ဒါကိုတရားကြီးဒဂုံဥထွဉ်ညကဘာပြောတတ်တယ်လေဆိုလို့ရှိရင်မြန်မာစကားမြန်မာနာနဲ့ကလေးတူငယ်လဲဆိုလို့ကောင်းအောင်လူကြီးတွေလည်းမှတ်သားလို့ကောင်းအောင်ဆိုပြီးတော့မှသတ်သတ်ပေးခဲ့အဲ့တော့သူသတ်ပေးလိုက်တဲ့စကားဆိုလဲသတ်ပေးတတ်တယ်ဆိုရင်ပฏิရူပနဲ့ပဲပြီးတော့အဲ့ဒီဂါထာလေးကိုဘယ်လိုသတ်ပေးလိုက်တယ်လဲဆိုတော့ကုသိုလ်ပညာဥစ္စာယဘုသိညာဒေတာအမြဲနေတဲ့ပฏิရူပဆိုတာကကုသိုလ်ရဲ့ပညာရဲ့ဥစ္စာရဲ့တဲ့ကုသိုလ်ပညာဥစ္စာတိုးတက်အောင်ကြီးပွားအောင်ကျိုးစားနိုင်တဲ့ဒေတာသည်ပฏิရူပတဲ့ဗာတယ်လေအဲ့ဒါမြန်မာလိုပြောရရင်တော့တင့်တင့်လျောက်ပတ်တော့အရပြောပါရလေခရင်တင့်တင့်လျောက်ပတ်တော့အရကိုအထိတ်ဆုံးအပြည့်ဘာသာပြန်ရမယ်ဆိုရင်တို့မြန်မာနိုင်ငံသည်ငြိမ်းချမ်းသောဘဝပိုင်ရှင်ဖြစ်ဖို့အတွက်ဝါတမီနိဗ္ဗာန်ရယူလိုသောပုဂ္ဂိုလ်အတွက်
အရိယာဖြစ်လို့သောပုဂ္ဂိုလ်တွေအတွေ့အကောင်းဆုံးသောပฏิရူပပဲလို့မှတ်ပါသဘောကျရင်လားဒီကနေ့ယောဂီတို့ပုံကအကောင်းဆုံးသောကာလတံပတိနဲ့မကြုံလားကြုံနေသလား gain တိုင်းဒီအောက်ဆုံးတဲ့အကြီးကဲများကလည်းပဲသာသနာတော်ကြီးကိုစွန့်နိုင်တဲ့ပြန်ထောက်ပံ့ပေးနေတာဒီရှိလားရှိသလားရှိသလုံးဒုရကဓမ္မတွေကလည်းသာသနာတော်ကိုသင်္ကန်းစွန့်ချောင်းစိတ်ပစ္စည်းလေးပါနဲ့ထောက်ပံ့နေသလုံးသံဃာတော်အရှင်မြတ်တွေကလည်းပရိယတ်တိအရှင်ကောင်းအရှင်မြတ်တွေကလည်းပရိယတ်တိဘက်ကပฏิပတ်တိအရှင်ကောင်းအရှင်မြတ်တွေကလည်းပဲပฏิပတ်တိဘက်ကဟုတ်လားပရိယတ်တိနဲ့ပฏิပတ်တိကိုရွှေလက်ခိုင်ခိုင်မြဲမြဲတွဲပြီးတော့မှသာသနာပြုနေကြလို့ယောဂီတို့ပုံတော့မှာငြိမ်းချမ်းသောဘဝတန်ရှင်နေလောကဓာတ်ကိုသိခံနိုင်တဲ့အစဉ်တန်းနေရှိကြကြရတယ်။ဒါဖယားမျောလင့်လာပြီဒါပဲ။သဘောကျရဲ့လား။အဲ့ဒါကိုအတိမွှေချကြတဲ့ပုဂ္ဂိုလ်တွေကပရိယတ်တိကိုပฏิပတ်တိကပုံလိုက်။ပฏิပတ်တိကနဲ့ပရိယတ်တိကိုပုံလိုက်။ဖုံပုတ်ဒီပုံနဲ့ပုံနေတဲ့ညကာလပတ်လို့တန်ခဗေဒကနာငါသိမ့်ွက်တဲ့ဘေးသိမ့်လာရင်အနာဂတ်ဘေးရောက်ပါမယ်။အနာဂတ်ဘေးသိမ့်သွားရင်အဲ့ဒါကာလဝိပတ္တိရဲ့ကာဝိပတ္တိလေအဲဒါကြောင့်လို့ဓမ္မရဏီဆရာတော်တို့ဒီပရိယတ်တိနဲ့ပရိပတ်တို့ရွှေလက်တွဲအောင်အမြဲတမ်းဂိဟိဆက်လျက်ရှိတယ်လို့ဆုံးဖြတ်ပါဘယ်တော့မှဓမ္မရဏီဆရာတော်များသည်ဓမ္မရဏီဆရာဘယ်တော့ကမှပရိယတ်တိကိုမစော်ကားပဲကိုယ်တိုင်လည်းပဲပရိယတ်တိကိုသင်အားချက်မှတ်လာတာမှန်ပါ၏ဘလို့ပြောတော့ခိုင်လုံးပါပြီနော်အဲ့ဒါနတ်ဆွေနှစ်ပါးနဲ့တရားကိုအစအဆုံးမနာပဲနဲ့ဓမ္မရဏီဆရာတော်ပရိပတ်ပရိယတ်တိကိုပုတ်တယ်ပုတ်တယ်ဆိုတဲ့သကလုံးများကြားခဲ့ရင်ဝိုင်းဝန်းပြီးတော့ဖြည့်ရှင်းပေးကြပါသာသနာ꿰ဖို့ရအတွက်စတီလာတဲ့တိုက်ခတ်မှုတွေရပဲလို့ဆုံးပြလိုက်ပါအားလုံးတို့ကြားရလားဘယ်တော့မှပရိယတ်တိသိရတော့ဘုရားမြတ်ကိုဘုန်းကြီးသည်ဘယ်တော့မှမပုတ်ခတ်ကြပါဘူးဘုန်းကြီးကိုယ်တိုင်မွေးထုတ်ထားတဲ့ပရိယတ်တိစတင်တိုက်မှာတားငယ်သမီးတားငယ်လေးတွေဘုန်းကြီးရဲ့တပည့်လေးတွေတားငါအပါအသိရှိပါတယ်ကာမဏိကျော်ပရမသေဒုတိယသေတတိယသေငယ်လက်ချီဓမ္မသီရတာနဲ့ရောက်ပေါ်ပါပြီနောက်တဲ့ချိန်မှာဘုန်းကြီးဒီပရိယတ်တိစာတန်တကြီးတိထောင်ဖို့အတွက်ဆိုတော့ငယ်မွေးချမ်းပေါက်လေးကိုကလေးကဝေးထားပါလေ။ဘောကြရဲ့လား။ပရိယတ်တိ क्वे သွားရင်ပฏิပတ်တိပမှန်နိုင်တော့ဘူးဗျ။အားလုံးသဘောကျပြီနော်။အေးဒါကြောင့်မလို့ပရိယတ်တိကိုလည်းရှင်းပြောရမယ်။ပฏิပတ်တိကိုလည်းမ क्वे စေနဲ့။အားလုံးသဘောကျရဲ့လား။ဒါတကြောင့်ပရိယတ်တိကိုအတတ်နိုင်ဆုံးစွမ်းနိုင်ကြများထပ်ပတ်လူတန်းပိတ်ကံဆုံးကျဲကြပါ။သာသနာတော်ကိုအရှိကံတည်တတ်နိုင်ရေးအတွက်ဆောင်ရွက်ကြပါလို့ဘုန်းကြီးလေးစားသွားပဲဒီနေရာကထိုက်တဲ့တဏ္ဍစကားပြောပြရသည်အာလုံသဘောကျရဲ့လားအဲ့တော့နှစ်ဆွန်နှစ်ပြားနဲ့ဝေပန်ပုတ်ခတ်လိုက်ခြင်းသည်သာသနာ꿰ဖို့ရအတွက်ငါပြောလိုက်တဲ့စကားတခွန်းသည်ပရိယတ်တိကိုချင်းမြောက်နေတဲ့ဆရာတော်တစ်ပါးကိုပရိယတ်တိပယ်ပါတယ်လို့ပြောလိုက်ခြင်းသည်သာသနာဖြတ်သိမ်းမဲ့နေတယ်လို့ဆုံးဖြတ်လိုက်အာလုံသဘောကျရဲ့လားအေးဒါကြောင့်မလို့ဒီသက္ကတနေရာဘုန်းကြီးတို့မန္တလေးမှာတရားဟောနေတော့ဓမ္မရတိဆရာတော်ပရိယတ်တိကိုပုတ်ခတ်တခါမှဘုန်းကြီးတို့မပုတ်ခတ်ကြရဘူး။ဒါလို့လူတိုင်းမှာအတိုင်းဝိုင်းနဲ့ဘုန်းကြီးတို့ရွှေရှင်သာသနာပိုင်းဆရာတော်ဘုရားကြီးတို့ဘုန်းကြီးတို့ငငယ်တုန်းကစာတက်စာတင်စာအန်ကြရတယ်။ဘုန်းကြီးတို့ကမွေရာတိပဋ္ဌာန်းစာဝါချခဲ့တဲ့ဆရာတော်ဘုရားကြီးတွေ။အဲ့တော့ဘုန်းကြီးကမလိမ္မာလို့ပြောခဲ့ရင်တော့မှဆရာသမားတွေမျက်နှာများကြီးရှိတယ်။အားလုံးသဘောကျရဲ့လား။ဘုန်းကြီးတို့အဲ့လောက်ထိမမိုက်ဘူး။သာသနာပရိယတ်တိမူလသာသနာတာအာယုဗျ။အားလုံးသဘောကျရဲ့လား။အေးဒါကြောင့်ဒုရကဓမ္မတွေလည်းဒီအတိတွေရတယ်ဆိုတာကဘယ်ကလာတာလဲပရိယတ်တိပရိယတ်တိကလာတာသက်ပရိယတ်တိကိုတို့ကပြန်ပြီးတော့ဘာလုပ်ရမလဲကျေးဇူးဆက်ရမှာဘာဆက်ရမလဲဒါကြောင့်ဘုန်းကြီးတို့ကတရားနဲ့အညီပရိယတ်တိကိုပြန်ပြီးဘာလုပ်ပေးနေလဲကျေးဇူးဆက်ပေးနေတာအော်ငါတို့ဒီလိုသိခွင့်ရတာပရိယတ်တိရဲ့ကျေးဇူးပါလားလို့အတိတွေကျွဲလာတာမှပရိယတ်တိအပေါ်မှာပို့ပြီးတော့လေးစားတယ်ညံ့လို့တယ်တံပိုးထားလာဒီကနေ့ညင်ညွတ်နေတဲ့အချိန်ဒီကာလတံပတိပฏิရူပအကောင်းဆုံးပဲလို့မှတ်ပါသိကြရဲ့လားဒါကြောင့်ကျေးဇူးရှင်မင်းကောင်းဆိုတော်ဘုရားကြီးကလေဩမနှက်ပြန်ဆိုတာယနေ့လောက်သိမချသိမှုမနှက်ပြန်ဆိုတာဗာလည်းယနေ့လောက်သိမချသိမှုယနေ့ဒီကိုယ့်အတွက်အကောင်းဆုံးသောအချိန်စိတ်ချရဆုံးသောအချိန်နိဗ္ဗာန်ရောက်ချောင်းအလွတ်လုံမယ်ဆိုရင်အခွင့်အရေးအကောင်းဆုံးသောအချိန်လို့ဆုံးပြပါအနာဂတ်ကိုပိုင်ဆိုမှုတွေတွေးမနေပဲနဲ့တစ္ဆုတ်ပံတဲ့တဲ့ကိုအကျိုးရှိစွာအသုံးချပါလို့ကျေးဇူးရှင်တိပိတကတရဓမ္မပါဏာတိကမင်းကွန်းဆိုတော်ဘုရားကြီးကလည်းမဆုံးပါလားဆုံးပါကြလားအေးဘုန်းကြီးတို့ပရိယတ်တိအကျော်အမောဟမ်အတ္တကရာတိကအကျော်ကြီးဖြစ်တော်မူတဲ့ကျမ်းပြုအကျော်မဟာကန္တံဆိုတော်ဘုရားကြီးကလည်းပရိယတ်တိနဲ့ပတ်သက်လို့သိသိကြကြမဆုံးပါလားဆုံးပါလားဒါကြောင့်ယောဂီတို့ရေဒီကနေ့
မှန်ကန်တဲ့အသိဉာဏ်တွေရနေတာဒီဘာရဲ့ကျေးဇူးလဲပရိယတ်တည်းရဲ့ကျေးဇူးအားလုံးတော့ကြားရလားအေးဘုရားတို့မှာအတိတ်ဘဝအကြောင်းမလားလို့မျက်လုံးငငယ်ရက်ကွယ်ပေးရလို့ငငယ်အသက်26နှစ်အရွယ်မှာဘုရားပရိယတ်တည်းနားလိုက်ရတယ်28နှစ်သားဒီဘုရားဟာဒီဝိပဿနာတရားတွေကိုကိုယ်တိုင်သရဘုရားရဲ့သုံးမဩဝါဒခံယူပြီးတော့မှလေ့လာသိကိုပွားများခဲ့ရတယ်အသက်28နှစ်ကျမှဘုရား28နဲ့29ကျော်28ပဲဝင်လာတဲ့အခါကျတော့မှဘုန်းကြီးဒီတရားကိုစပြီးတော့မှပြန်လည်ပြီးတော့မှဟောဖို့ညံပြပူချခဲ့ပါလေ28မှာဘုန်းကြီးရိတ်တာတည်ထောင်ပါလေအဲ့တော့ဒီနေ့ရိတ်တာကိုတည်ထောင်ပြီးဘုန်းကြီးလာပါလာမယ်အရှိန်ဝါတက်လာတာများများပရိယတ်တိသာသနာမှာတွဲပြီးတော့တည်ထောင်ဖို့အတွက်ဒီကနေ့တည်းကဘုန်းကြီးအားယူနေရပါတယ်ဘုန်းကြီးအသက်40မိနစ်ထဲဝင်လာပြီမကြခင်သေတော့မှဟုတ်လားမတည်ခင်လုံနိုင်တဲ့များကတော့လုံသွားမှာပဲအားလုံးသဘောပေါက်ရဲ့လားခဲကောင်းပြီဒါဖြင့်ဒုရကဓမ္မတွေလည်းနိဗ္ဗာန်ရောက်ချောင်းတကယ်တရားအစ်စ်အမှန်တွေလည်းတို့အခုလို့မှားမှားဆွတ်ဆွတ်တွေ့နေရတာဘာတံပတ္တိကြောင့်လို့ကာလတံပတ္တိဘာတံပတ္တိတော့ဒါဖြင့်ဘုရားတို့ကာလတံပတ္တိကိုမင်္ဂလာစကားနဲ့ပြောရင်ပတ္တိရူပာပြောပါတယ်လေပတ္တိရူပာပတ္တိရူပာကိုဘာသာပြန်ရင်တင်တင်လျောက်ပါတဲ့အရာပြောပါတော့ဘာအတွက်တင်တင်လျောက်ပါတဲ့အရာလဲလို့မေးရင်မညာဖုံညာနိဗ္ဗာန်အတွက်ကုသိုလ်ရဖို့ရအတွက်အကောင်းဆုံးသောအရာအကောင်းဆုံးသောဌာနအကောင်းဆုံးသောနေရာအကောင်းဆုံးသောနိုင်ငံနဲ့ဒါကြောင့်ရွှေမြမာလို့ပြောတာဗျအားလုံးသဘောကျရဲ့လားအေးဒါကြောင့်မလို့ကဘာမှာပြန်ကြည့်ငိမ့်ချမ်းသောဓမ္မလမ်းကြောင်းကိုဖြေတော့ဝါဒနဲ့တိတိချာချာသင်ယုံညွတ်တဲ့ကွာမပြတ်မကွက်ထိတ်သိမ့်နိုင်တာဒီကဘာမှာမြန်မာပဲရှိတော့တယ်အားလုံးသဘောကျရဲ့လားအေးဒါကြောင့်မြန်မာဆိုတဲ့ရှင်မြန်မာမှာပဲလာပြီးတော့မှနိုင်ငံသားတွေဒီမှာဓမ္မအစီအနှစ်နှုတ်ရည်လာပြီးတော့ဒီမှာမတောက်ဆိုးအောင်လားတောက်ဆိုးအောင်လားဒါဖြင့်ဒီနှုတ်ရည်ကြံရှိနေတယ်ဆိုတာဘယ်သူရဲ့ကျေးဇူးလဲပရိယတ်တိရဲ့ကျေးဇူးအားလုံးသဘောကျရဲ့လားညာနဲ့ရှင်းလို့ရှင်းရလားတက်တာကြောင့်မလို့ဒုက္ခတရားမှာတိကဘာဝိပတ္တိကာလဝိပတ္တိဒါဘုန်းကြီးတို့ယမနတိတ်တကုံဘေးနဲ့ရှင်းပြီးပြောသွားပြီနော်နမနကဂတိဝိပတ္တိနမနကဘာလဲလဲအဲ့တော့ယောဂီတို့ဘုန်းကြီးတို့ပတ္တိရူပဆိုတဲ့ကာလတံပတ္တိလည်းမကြုံဘူးလားဒါကြောင့်ဝိပတ္တိရဲ့စံပြင်ပတ္တိတံပတ္တိဝိပတ္တိရဲ့စံပြင်ပတ္တိဘာအဆုံးအဆုံးပါသွားပြီနော်နံပါတ်နဲ့ဂတိဝိပတ္တိဘာဝိပတ္တိလဲဟောဂတိဝိပတ္တိဂတိဆိုတာရောက်ရဘုံဘဝခန္ဓာကိုပြောနေတာအဲ့တော့ဂတိဆိုတဲ့နေရာမှာအပယ်လေးပုံဘာလဲလဲအပယ်လေးပုံသိရလားသိရလားဒီပြကံဘာရတော့ငရေပရိစ္ဆံသိတာအတုရကေအပယ်ဘယ်နှပုံလဲအဲ့အပယ်လေးပုံဒုက္ကဋိတာကြနေမယ်ဆိုရင်ဖယားကလည်းလောကအလဲဖွင့်မရဲ့ဖယားကလည်းတစ္ဆာတရားတွေဟောပါရဲ့ဖယားရဲ့တတိတာတန်ဃာတွေကလည်းလောကအလဲပေါ်ထွန်းမရဲ့လောကအလဲပေါ်ထွန်းတဲ့ပရိယာပရိပတ်ကျော်ဝါလာတဲ့တန်ဃာတော်အရှင်မြတ်တို့ကလည်းပဲတစ္ဆာတရားတွေဟောပါရဲ့ကိုကငရဲကြနေမယ်ဝါပရိစ္ဆာဖြစ်နေမယ်ဝါပိဋ္ဌာဖြစ်နေမယ်ဝါအတုရကေအပယ်လေးပုံတပုံပုံသာချက်နေတယ်ဆိုရင်လောကလည်းဖျားပွင့်တစ္ဆာတရားတွေဘလို့ပဲဟောဟောသူနဲ့ဆိုင်နေရလားဘာဝိပတိဂတိဝိပတိရနေတဲ့အကျိုးပေးခန္ဓာအပြင်ချွတ်ရင်းနေလို့ဂတိအပြင်ပါတယ်လေချွတ်ရင်းနေလို့ဒါကြောင့်မလို့အပယ်လေးပုံချက်သွားတဲ့တတ္တဝါတွေဘယ်လောက်ပဲဘုရားနဲ့ဓာတ်ရညနေစတိုင်းတွေ့အောင်တော့မှစိတ်တန်းဝင်နိုင်မှာမလားဒါကြောင့်မလို့ဝေဝေမကြည့်နဲ့လေဧရကပတ္တနဂါတို့ပြန်ကြည့်ပြ။တော့ကြရလား။ကတ္တမဖယားရှင်ကိုတော်မြတ်ကြီးလက်ထက်ကနှစ်ပေါင်း2000အသက်ရှိတာ။အဲ့တော့နှစ်ပေါင်း2000အသက်ရှိကြတဲ့မဟာသိတ္တကြီး။ယဟန်တို့ကလည်းကတ္တမဖယားလက်ထက်တုန်းကဝိနည်းတော်ကိုလေးစားပါတယ်၊ကြည်ညိုပါတယ်။တရားတရားလည်းရှိတယ်။တရားသောက်တိမိတ္တကလားရှင်သောက်နေတိုင်းနဲ့အရှင်ကောင်းရှင်မြတ်။အဲ့ဒီမှာတရားကြတော့ကတ္တမဖယားကိုဖူးမယ်ဆိုတော့မှရည်လန်းခင်းကလောင်းလီကလေးနဲ့ကြွားသွားတဲ့အခါမှာလှိုက်အပုတ်လေလေးကအလူလေးမှာရင်းကနေလဲပြသွားရဖက်ကနေဆိုပြီးဘေးမှာရှိတဲ့တမန်မြက်ကလေးကိုဆွဲမိအဲဒီမှာတမန်မြက်ကလေးလက်တလဲပါလာရော
ยะหันตังฆาโรเนี่ยที่ใต้สุดตัวเนี่ยตึกเป็นเนาะก็ไม่เข้ายะไม่ဖြတ်ยะเข้าပြမိခဲ့တော့ပါစိတ်အပါသင်္စေလို့ဖရာရှိကိုယ်တော်များကြီးဝင်ပြီးတော့ဓမ္မရှိနေတယ်အဲ့ဒီမှာဖတ်ကနေဆိုဖြစ်တော့ကတော့အပြအပါကလေးသူသိလိုက်ဒါနဲ့ဖရာရှိရှိရကိုသက်သွားအဲ့ဖရာကိုဖူးဖရာကိုဖူးပြီးတဲ့အခါကျတော့ထုံးစံအတိုင်းသူ့ရဲ့တောရကြောင်းလေးကိုသူပြန်လာပြန်လာဒီလိုပဲကျင့်သုံးပြီးတော့နေတယ်အချိန
အဲ့တော့တရားမယ်ဆိုတဲ့အခါယဟန်တန်ဃာတော်များပြိနေအဲပြန်တော်မူတော့မယ်ဆိုရင်ဝါသေးတော့မယ်ဆိုရင်ပေါ့လေအဲ့ဒါမှငါရဲ့ဘဝတသက်တံမှာသီလဘလောက်သင်ချက်တယ်လေဆိုတာသီလကိုပြန်ပြီးတော့ဆန်းစစ်တယ်လေဗျအဲ့ဒါဆန်းစစ်ဆန်းစစ်ဆန်းစစ်လိုက်တာတို့တက္ကဓမ္မတွေယဟန်တော်များရှင်းသုံးရတဲ့228တတော်တိခါဘုအထက်ကလေး900ကျော်တော့အဲ့ဒါကတည်းကသူကျွန်းလွန်လိုက်တဲ့အပြစ်ကလေးတွေခုနကတမန်မြက်ကလေးကိုဆွဲမိတယ်ပါစိတ်အာပကလေးတစ်ခုပဲရှိတယ်ကျန်တာလေးသိချင်တာလေအဲ့ဒီမှာဟာငါဒီအာပကလေးရှိပါလားဆိုတော့အဲ့ဒီအာပကလေးအပေါ်မှာနောင်တာလေးဖြစ်ပြီးတော့မှဒေသနာကြားမယ်လို့ဘေးကတန်ခါကြည့်လိုက်ပြန်တော့လည်းပဲတန်ခါကမရှိဘူးတပားတဲ့ပြည်သုတ်တော်ကိုအဲ့ဒီမှာဟာငါဒေသနာကြားစရာတန်ခါလည်းမရှိတော့ပါလားအဲ့ဒီမှာဝိနည်းကကုတ်ဆာဖြစ်တယ်ဘာကုတ်ဆာလဲအဲ့တော့ဝိနည်းကကုတ်ဆာဩငါအဘသင်္ကတိဒေသနာမကြားရလိုက်ပါလားလို့နောင်တာဖြစ်တာဘာဖြစ်တာလဲလေနောင်တာဖြစ်တာဩငါသီလကျုပ်ကဲပေါ့သီလကျုပ်ကဲပေါ့သီလကိုစင်စင်ကျဲကျဲထားမနေမှာတခုတည်းသောယောဂရုညှိသွားတာလေးကိုနောင်တာလေးဖြစ်သွားတာအဲ့ဒါကိုဝိနည်းကကုတ်ဆာလို့ခေါ်တယ်ဘာကကုတ်ဆာလဲဝိနည်းကကုတ်ဆာအဲ့တော့ဝိနည်းကကုတ်ဆာကကုတ်ဆာဆိုတာပေါ်သူတရားကိုကောက်ရဲ့အဘိဓမ္မာကဘာပြန်တယ်လဲသောကဧတံမေစရိယကကုတ်စင်သာတိကကုတ်ဆာဘယ်ကလာကြလဲမေးရင်သောတာကလာကကုတ်ဆာဘယ်ကလာဒီလိုအကောက်တင်ရတယ်ဆိုတော့ဘယ်ကလာလဲပရိယတ္တိပရိယတ္တိမတင်ထားရင်အတိမပါရင်ဒီနားလည်အောင်ခေါ်နိုင်ဖို့လွယ်မလားမလွယ်ဘူးကောင်းပြီအဲ့ဒီမှာသောတာသောတာနဲ့သိလဲသိလိုက်ရောအဲ့ဒီမှာတခါတည်းပဲငရဲကြအဲသောတာနဲ့သိလဲသိလိုက်ရောအဲ့ဒီမှာတခါတည်းဘာဖြစ်လဲအဲ့ဒီသူစွဲသွားတဲ့ရေကန်ရေထဲမှာဘာဖြစ်လာလဲဧရကပတ္တနဂါဘာဖြစ်လဲနဲ့ဧရကပတ္တနဂါဖြစ်သားမသိခင်ယဟန်ကြီးသိတော့နဂါကြီးဖြစ်သွားဖြစ်သားအနဂါလဲသိလဲသိလိုက်ရောသူ့ရဲ့ဘဝကိုပြန်ကြည့်လိုက်တဲ့အခါကျတော့ဩငါဟာကကုတ်္တနဲ့တင်ခဲ့လို့ပါလားဘာနဲ့တင်ခဲ့လို့လဲကကုတ်္တကကုတ်္တဆိုတဲ့နောင်တတရားပေါ်ရင်ဘာမှပေါ်လဲမနောမှာပေါ်တယ်ဘာမှပေါ်လဲအဲ့တော့မနောဆိုတဲ့နောင်တကကုတ်္တဒီတခြားလားစိတ်လားဟဲ့စိတ်ဘာစိတ်လဲလို့မေးရင်ဒေါသစိတ်ဘာစိတ်လဲအာရမမဟာသရူဒံပါဠိတော်ကပေးအချက်ကိုတော်မြတ်ကပြောသာဒေါသစိတ်တံဝါသာဒေါသစိတ်တံဒီပသနာတိသာဒေါသစိတ်တံဝါသာဒေါသစိတ်တံဒီမိမိတန်တမဒေါသစိတ်ကလေးပေါ်လာတယ်ဆိုရင်ဩဒေါသစိတ်ကလေးပါလာလို့ပသနာတိတိပိသမဒေါသစိတ်ကလေးပေါ်လာရင်နောက်ကဒေါသစိတ်ကလေးလို့တိပိပါဒီလိုနားလည်းအောင်ပြောလိုက်တာကပရိယတ်တိတိပိပါဆိုတဲ့အတိုင်းတိအောင်ကြည့်လိုက်တာကပရိပတ်တိရှင်းမလားသာဒေါသစိတ်တံဝါသာဒေါသစိတ်တံဒီပသနာတိသောတာစကလေးပေါ်လာရင်သောတာစကလေးလို့ဒီပေးလိုက်သမ္မာတိဆိုတဲ့အစကဂိမ်ပဒနာတိဘယ်လိုအတိုင်းတာတိရမှာလဲသမ္မုဒ္ဒယဓမ္မနုပါသေဝစိတ်တာသမေဝိရတိဝယဓမ္မနုပါသေဝစိတ်တာသမေဝိရတိပေါ်ကြည့်တော့ပိုက်နှစ်ခုလာပါတယ်နာမတဲ့ပိုက်တိသာဒေါသစိတ်တဝနာဒေါသစိတ်တံဒီပဒနာတိဒီပါဠိကဘယ်ကလာတယ်လဲဘယ်ဖြစ်တယ်လို့မေးရင်ပေါ်ကြည့်တော့တမတနာရှုနည်းတဲ့ဘာရှုနည်းတယ်လဲဟဲ့ဟောဒါကတမတနာရှုနည်းနောက်တစ်ချက်ကဘာပြောတယ်ဂိမ်မသာနာတိဘလောသိရမှာလဲဘယ်ဟာဆိုရယ်သမုဒိယဓမ္မနုပါတိဝါစိတ်တာသမေဥယရတိဝယဓမ္မနုပါတိဝါစိတ်တာသမေဥယရတိနောက်တစ်ချက်ကဥဒိယဘယရှုနည်းတဲ့သမုဒိယဓမ္မဖြစ်ပေါ်လာတော့ရူပသမိုင်းဒေါသစကလေးအပေါ်၌ဝိဟာရတိမသာနာတိသိပေးလိုက်ပါဩဒေါသစိတ်လေးလို့ဒီပေးလိုက်ရှင်းမလားအဲ့တော့ဒေါသစိတ်ကိုဒေါသစိတ်ပါလားလို့သိရင်တဲ့ရှေးစိတ်ကိုနောက်စိတ်နဲ့ကြည့်တာဒီသမထရှေးစိတ်ကိုနောက်စိတ်နဲ့ကြည့်တာဒီသမထနောက်ပါဠိကဘာပြောတယ်လဲ
ဝယဓမ္မနုပါတိဝါစိတ်တမေဝိရတိတဲ့ဝယဓမ္မပြဲသွားတဲ့စိတ်ကလေးအပေါ်၌ဖြစ်သားလို့ရည်တဲ့ဖြစ်ပေါ်လာတဲ့စိတ်ကလေးကိုဖြစ်မှန်သိအောင်နဲ့သိနေနေတယ်အဲ့ဒီစိတ်ကလေးရှိမရှိဘူးလဲနောက်ကဘာနဲ့အဆုံးပြမယ်ဉာဏ်နဲ့ဆုံးပြဝယဓမ္မနုပါတိဝါစိတ်တမေဝိရတိဝယဓမ္မပြဲသွားတဲ့စိတ်တမေစိတ်ကလေးအပေါ်၌ဝိရတိပဇာနာတိအပြည့်ကလေးနဲ့နေသမအပြည့်ကလေးကိုလည်းမရှိတော့ပါလားလို့သူပြလိုက်ပါအဲ့တော့အပြည့်ကိုသိမှသာလျင်ဥဒိယဘယရှုနည်းနဲ့ဝိပဿနာဗျသဘောကျရဲ့လားဒါကြောင့်မလို့ရှုနည်းသည်ကာမတဏရှုနည်းနဲ့ဥဒိယဘယရှုနည်းတဲ့နည်းဘယ်နှမျိုးလဲအဲ့ဒီနည်းနှမျိုးဒီကနေ့ဒီမကွယ်သေးတာဘုရားကျေးဇူးပရိယတ်တိမတိုက်ရင်ဒီလိုခွဲလို့ရမလားသမတ္တမုအခေါတုလူတဲ့ရှင်တဲ့အသုံးမချာနောက်ကဆရာပြကြီးတွေကသာသနာတော့ရင်လေးတော်မလို့ပြန်ပြီးတော့ထပ်ပါပြောတယ်သာတ္တပြန်လျင်စိတ်ကြီးဝင်လူငင်တိုင်းကအော့ခြင်းချာသဘောကျရဲ့လားဒါလေးကိုဒါကျေးဇူးရှင်ဆရာပြကြီးတွေကဆက်ပြီးတော့မှဆက်ပြီးသွားတာသမတ္တမုအခေါတုလူတဲ့ရှင်တဲ့အသုံးမချာသာတ္တပြန်လျင်စိတ်ကြီးဝင်လုံញဲတိုင်ကဩခြင်းကြဘုရားတော်ပထမရွှေရှင်ဆောဘုရားကြီးစာဆတ်တော်မူပါလားသိကောင်းတာလေဟုတ်လားဒါကြောင့်မို့ဒုဒကဓမ္မလေးစာတတ်အောင်လဲသင်ဆိုတာကနားလည်အောင်လဲလေ့လာလို့ပြောနေတာရှင်သူရှင်ပရိယတ်တိဆရာတော်ဘုရားများဆိုလို့ရှင်တန်ဃာတော်များဆိုရင်စာတတ်အောင်သင်ဆိုတဲ့စကားလုံးသုံးရတယ်ဒုဒကဓမ္မလေးအတွက်ဆိုရင်နားလည်အောင်လေ့လာကြနားယူကြမှတ်သားကြဒါဒီပဲလဲပါတော့ပရိယတ်တိရှင်းအောင်ရှင်းလားဒါကြောင့်မလို့ပရိယတ်တိ꿰သွားရင်မှန်ကန်တဲ့သမတနာရှုနည်းလည်း꿰သွားမယ်။မှန်ကန်တဲ့ဥရိယဝေယရှုနည်းတွေလည်း꿰သွားမယ်။သဘောကျရဲ့လား။အဲ့တော့ဥမာရှင်ကမဟာတိတ်တယဟန်။အဲ့ဒီမှာခန္ဓာဉာဏ်ရောက်ဖြစ်တဲ့ဖရာရဲ့အဆုံးအမတော်ကြီးဩလားဒေါသတိတ်လည်းမရှိပါလားလို့နောက်ကညံနေမလိုက်တော့။မလိုက်နိုင်တော့နောင်တကုတ်ကုတ်ကနဲ့သုတေသိကြ။ဒါကြောင့်ဒေါသစကရိပေါ်ရင်ဗမာပေါ်လဲမနာမပေါ်လဲ။သိတဲ့ညံစကလေးပေါ်ရင်ဗမာပေါ်မနောတစ်ခုတည်းမှာစိတ်နှစ်ခုပြန်တော်ထုံးလံဧကံစိတ်တံသမာယုတ်တံနဲ့ပါဠိတော်ကပြတယ်ဧကံစိတ်တံသမာယုတ်တံဧကံတပါးသောစိတ်တံစိတ်ဤသမာယုတ်တံတထနာတိ၌ဟောခန္ဓာတစ်ခုတထနာထဲမှာတဲ့စိတ်နှစ်ခုပြန်ပေါ်ရထုံးလံမရှိပါဘူးတဲ့စိတ်ပဲပေါ်ပေါင်းတယ်လို့ပြောတာဒေါနာစိတ်ဖြစ်နေတဲ့အချိန်မှာညာစိတ်မရှိဘူးအဲ့တော့ဝိနည်းမှာဒေါသကလေးပေါ်လာတဲ့အချိန်အဲ့တော့ဒေါသစိတ်ကလေးပါလာလို့တိလိုက်တဲ့အချိန်မှာတိစိတ်ကလေးပဲရှိတော့တယ်ဒေါသစိတ်ကလေးကမရှိတော့ဘူးအဲ့တော့ရှုနည်းလေးကပါလဲအော်ဒေါသစိတ်ကလေးမရှိတော့ပါလားအော်ဒေါသစိတ်ကလေးမရှိတော့ပါလားအဲ့လိုရှုတတ်အောင်သင်ပေးတာကပရိယတ်တိကိုယ်တိုင်ရှုချလိုက်တာကပရိပတ်တိရှင်းမလားဒါကြောင့်မလို့ယောဂရီပရိယတ်နဲ့ပฏิပတ်ဟာယောဂရီအမြဲဒွန်တွဲလျက်ပဲလို့ဆုံးဖြတ်ပါအားလုံးတို့ပါကြရလားအေးဈာကနေကလပံဘလို့ထို့ထို့ပရိယနဲ့ပရိပတ်ကတော့တွဲရပဲခွဲခြင်းလို့ကရမလားအဲ့တော့ပရိယနဲ့ပရိပတ်ကိုဈာကခွဲပေးနေခြင်းသည်အဲ့ဒါငါဘုရားရဲ့သာသနာတော်ကိုအခြားအခြားသောဘာသာဝင်တွေဖြတ်စည်းလို့မရငါဘုရားရဲ့သာသနာတော်ကိုဖြတ်စည်းမှာကငါဘုရားရဲ့သာတော်သမီးတော်လို့ဝန်ခံနေကြတဲ့ဟာဒီဗုဒ္ဓဘာသာတွေကပဲပြန်ဖြည့်စည်းလိုက်မယ်ကြ။တန်ကိုတန်ပြည့်တန်ချစ်တဲ့ဟုတ်ကောရလား။ဘယ်မှာသာနာမှမဖြစ်သေးဘူး။ကိုယ်မှာသာဝင်အချင်းချင်းတိုက်ခိုက်နေတာနဲ့ကိုယ်ကသာနာရှိမတိုးတော့ဘူး။ဟုတ်ကောရလား။အာပရိယတ်ဒီကိုပရိပတ်ကစော်ကားလိုက်ပရိပတ်ကိုပရိယတ်ကစော်ကားလိုက်။ဒါမလိမ္မာတဲ့ပုဂ္ဂိုလ်တွေစော်ကားမော်ကပြုနေတဲ့သာနာကရှိမတိုးတော့ဘူး။ဘောကြရလားအေးဒါမျိုးမဖြစ်သေးနဲ့ဘသူပြောလို့မှလည်းနာမရောက်နဲ့ကိုသာသနာပရိယတ်တိပရိပါတိကိုကိုယ်တိုင်ကြိုးစားမှအောင်မြင်တိုးတက်မယ်လို့ပြောပြပါရှင်းပါရှင်းရလားအေးဒါတွေနားလည်ကြပါတော့ကုလဝန္တာသီရန်တိတိဒါယေဇံအနုဒတတိပုဒ္ဒတုတ်တံမှာကုလဝန္တာသီရန်တိတိဒီသာသနာကိုဘာသာတရားကိုယဉ်ကျေးမှုတရားကိုသိတယ်ကလည်းကတက်တက်တီးအောင်ယောဂီတို့ဘုန်းကြီးတို့မှတာဝန်မရှိဘူးလားပရိယတ်ဒီအရှင်ကောင်းအရှင်မြတ်ဒီမှတာဝန်မရှိဘူးလားအေးအားလုံးမှာတရားတကညီညွတ်စွာလက်တွဲရို့သာသနာမကွယ်ပါဘူးညာ
ငါးတောင်ကငါးတောင်တိလဲအသက်ရှင်းနိုင်ပါတယ်ငါးသိန်းတိလဲအသက်ရှင်းနိုင်ပါတယ်အားလုံးသဘောကျရဲ့လားတကယ်ဒါကြောင့်မလို့ပြောကြလို့ရေပရိယတိကလာတဲ့အညံပုဂ္ဂိုလ်ပြောကြလို့ဘုန်းကြီးတို့ကဩဒေါသစိတ်ကလေးပါလာလို့တိလိုက်တိလိုက်တဲ့အချိန်မှာဒေါသစိတ်ကလေးရှိသေးလားဒေါသစိတ်ကလေးကအပြည့်တိတဲ့ညံကဟောအပြည့်နဲ့မနဲ့ကပ်လိုက်တော့ဖြစ်ပြကဗတ္တသဟောဒါကြောင့်ဒေါသစိတ်ကလေးကပေါ်တ
ဟုတ်တယ်ဒေါသပေါ်လို့နောက်ကဥပါဒဏ်လိုက်မှာဥပါဒဏ်နောက်ကကံမြောက်မယ်ဆိုရင်နမအင်းကြီးမှာလာပူလောက်မှာလားဒါကြောင့်ပူလောင်စေတတ်တဲ့ဗာသက်သာလဲသမုဒိယသက်သာဒါသူ့ကိုမငြင်းရင်သမုဒိယသူ့ရဲ့နောက်ကနေတော့ဩဒေါသစိတ်ကလေးပါလာလို့တိလိုက်တဲ့အချိန်မှာဒေါသစိတ်ကလေးပေါ်ရင်ဘာမှာပေါ်ဒေါသစိတ်ကလေးချုပ်ရင်ဘာမှာချုပ်ဟဲ့ဒါကြောင့်ဒေါသစိတ်ကလေးကတမလာတိတိတာလား ပေါ်ရင်ဘာမှာပေါ်ဒေါနာတက်ကလေးပါလားလို့တိလိုက်တဲ့အချိန်ဒေါနာတက်ကလေးရှိနေလားကဲရှုနီးကလေးကဟောဒေါနာတက်ကလေးရှိတော့ပါလားဟောဒေါနာတက်ကလေးရှိတော့ပါလားပေါ်ရင်ဘာမှာပေါ်ရှုရင်ဘာမှာရှုပေါ်ရင်ဘာမှာရှုဟောတော့ဒေါနာတက်ကလေးပေါ်တော့မနှောမှာပေါ်ဒေါနာကတမန်တရားလားကိလေသာလားဟောဒေါနာတက်ကလေးရှိတော့ပါလားဟောဒေါနာတက်ကလေးရှိတော့ပါလားဒါလို့ရှုရမယ်နော်အော်ဒေါနာတက်ကလေးလို့တိလိုက်တာကအဖ
ตาเปลี่ยนดิโลตีกวยยาดิโลจิ้งกวยยาดิโลนิมันละมันยาบาเยเจตุแลปริยัติเยเจตุอาลุตบอจายะล่ะญาณะชิมะชิยะล่ะตาเปลี่ยนตั๋วตะนี่ก็ปอตะตรงอ่ะตมุริยาผิดิเป็ดดอโทกะตาเปลี่ยนตั๋วตะผิดเป็ดก็บาติสสาตีไล่แต่ญาณอ่ะแล้วก็อุบาทังกั่นไล่ดีล่ะอุบาทังกั่นมันไล่ดอบาติสสาตีได้ ตมุริยะนี่ชุ่มเหงิ่มพี่တော့มาปุสุยตอกะนี่ญีอีตวาดากะบาติสสะแลนิโรธะเสสสะอปีไดลาชุเสขณะล่ะชุเสขณะญีอีเดอุปาทังกันหละดอตุปาทังดอตาอุชุเสกันบาติสสะแลตมุริยะเสสสะตะดะตมุตเยนิโรธะนิพพานังตมุตเยตมุริยะโตยนิโรธะชุเสตินิพพานังนิพพานมิอี อกุตมุริยะนี่อกุขณะขึ้นตาโกขณะไนบันเลยตรงมาป่ะถ้าโกซะลูกอภิวาตองเยปริยัตติกะตะเด็งกะไนบันเนี่ยบาไนบันน่ะแหละกุตันนันบ่ได้ดอตาสึกโกกะนอกกะญัณณะมาไล่ถ้าริกะอุบาทังกันญีอีมะล่ะอุบาทังกันมะญีเอยญีอีโดไนบันโซดะญีอีมุรัตตะตุวะเนป่อมะล่ะไอ้ปกโกดะไนบันชื่อละเฮ้ ปริยัตติเนี่ยอันนี้ปฏิบัติขันธ์ญาณอย่างลุเตปกโกด้วยอกุใหญ่เนาะอกุขณะไนบันอกุชุเราอกุไม่อยากหูล่ะยาได้ไนบันนี่บาไนบันแลขณะไนบันบาไนบันแลตมุตติยะชุเตไนบันอะห่าโกตะเด็งกาไนบันไนบันติสสะเวบาติสสะนิโรธะติสสะโทดะกิเลสตาลิปอเยมะมาบ่โทดะกิเลสตาลิชุเยมะมาชุ ทอดากิเลสตาปอเยมะมาปอทอดากิเลสตาชุเยมะมาชุกิเลสตาชุตาปอร้องมาประมาณแล้วชุตอกอปอร้องกอชุตอกอกิเลสเตนิโรธะนิพพานังกิเลสเตกิเลสตาโรยนิโรธะชุขึ้นนิพพานังนิพพานมีอีกิเลสตาชุตาโกบาขอละแลนิพพาน กิเลสตาปอปมาปอกิเลสตาเฉบมาเฉกิเลสตาชุดาโกบาขอฮะนิพพานปมาปอละแลครับอกุชุดลุอกุติอกุนิพพานอกุสุราขณะขณะสุราตะเถิงกาปองไล่ดอกตะเถิงกานิพพานอลุไม่ลุกะปกกะนิพพานไม่ใช่ตบอจ่ายละ
เอ็ดดาโกเวปาลีโตกาปาเปะเลยอิญญีขันธ์ไดอิญญีนิพพานันติขันธาปฏิปัตตะเมวะติ ตุอเมยเจตระขันธาญาณอเมยญีมวยดาโกพระญาติโลแจนแต่ปริตติกะตอตาบันนี่ตีกုံนี่เอรกะปัตตะนะกาปุถุชนน่ะไม่แตกกูเสร็จไปแล้วพระญาติพระญาติก็นิพพานยาวจองเตยาเสร็จหอไปบ่าอุเบยะเทศาเตยาเสร็จหอไปบ่าอุเบยะโลชอกดอกเอรกะปัตตะนะกาอะตินิพพานเมญญ์ลุล่ะมั่นมาเปียอะตินอริยะอะติญญ์ลุล่ะมั่นมาเปียเมนิพพานโลญญ์ลุอริยะอะติญญ์เนะโซยิงลุบวายะอองสุตอง เทวายังสุดาพญาเนี่ยตุ้ยดำมาจุดตั้งเวลาพญาไว้ปฏิกัติไว้ปฏิบาไว้ปฏิเลยอ่ะทีนี้ยกกระเป๋าอยู่ตะแกกก็ลุกว่าลุกขนาดนี้ไม่เอาได้ยาล่ะกุเปสกตปุญญาตาเด้ชื่อก็ปุกุญะก้าวมุเนี่ยปี้ส่งในเนี่ยปุญญาตาเสร็จ ปุพเพสกตปุญญตาสนะไม่เปียอูล่ะถ้าเจ้ามาลุกติเวปาติโกปุพเพสกตปุญญตาสนะฉิเพยามะเสกะตุลุเตกุตุยะอโจเปกูไม่เอาละยะล่ะลุบวะละไม่เอาอูล่ะตาตนะละไม่จုံอูล่ะคิดก้องขะก้องละไม่ตวยอูล่ะชูซะดีบวะลุกยะกูยะยะมะโบใจล่ะถ้ายอกิรุไม่ยะกัมมะณีก็ลิยะกูยะยะมะละตะกะลุงอ่ะไม่ลุกอูเปียถ้าเพียงไม่ยอกได้ยอกตากุตุลุก ช่วยได้ยังมั้งยามาไม่เบาตัวเราเยอะก็คิดสกัดอยู่ว่าตั้งยังเอาเงินยากกว่าตัวเองส่วนนั้นไปยุ่งชิบมาเลยเขาก็ยังล่ะลูกเสียชีลูกกันลูกเทียบกูยุ่งอย่างนี้แต่จะตุบะจับอะไรก็พยายามไม่ได้เลยใช่ไหมอ่ะใช่ไหมอ่ะปริณิบันสันตัวเองตัวดับบันสกัดกันอนาคตยังหันได้เลยใส่ตรงกูมาแล้วเปล่าอาเชียนไปยาปริณิบันสันไปเรียนนับไปมาตัวดับบันสกัดกันอนาคตยังหันได้ ที่ชินนั้นอมละปอนนั้นอมละชิดทนนั้นอมละพะยาลุตุบัตตะปรมัตถะมิโดพะยาสิโกระเมียมาเปียะตะเลอิเมสะเมโกตุบัตตะธรรมวิหะระยองอะตองญะละกะอะระหันเตหิอะตาที่แม่ตุบัตตะปรมัตถะงาเปยาปริณิพพานสัมเมสัญญาตวะตะเลเปงาเปยาหอชะอัตตะนิเกงายะปิตกะ 3บ่ธรรมขันธะขันธะญาณยอกตะยะระโก ขันธ์ญาณยอกเตยะริโกสังฆะระปฏิปัตติปกโกริชินีเทศนะกาลปะลังหาริขันธ์ญาณยอกเทศะริยะริโกนาจะมัตตะปัญญาอัตถุเตอัญเจมันลีลานิเดปกโกริปัญญานิเดปกโกริปริยะปฏิปัตติตานะปยามะกเวเทศนะกาลปะลังเถดมะตอตะบันตะกะระกะอนาคันยะหันตะมะไสตมุสุดะเมมะไลสัมบาโตจะยะล่ะ ตอนนี้มิ้นท์เจตละอาตุดีกว่าไม่ญาณปุญญะไม่อยากรู้ส่วนบดุก็ไม่ยอมนะเลยอะไรปกโกริโกปริยัติเลล่าบ่าวรู้จักละเอ้อนี่ตะกะลงมาปริยัติกูสอกานี่ล่ะเนี่ยใช่มั้ยล่ะมิ้นท์เจตละอาตุมิ้นท์ดีกว่านิพพานไม่อยากรู้สอกาบดุสอกาล่ะเนี่ยตะเตยาก็สอกาเด้พะย่ากะนี่อ้าทะกะเด้ปริยัติบูตุฏะตุฏะพุทธะอะเชิงก็อะเชิงน่ะดิกูสอกาล่ะเนี่ยอะดุดุเว้ย ရှင်မရှင်လားဒါကြောင့်လောက်တာလောက်ပါဘောကြလားဖရာကိုယုံရင်လောက်ဘုသူ့ကိုယုံတော့မယ်အဲဖရာကိုယုံရင်လောက်ပါဒါကြောင့်မလို့ဂတိဝိပတိနဲ့ကြုံသွားတဲ့ဧရကပတ္တနဂါမင်းတော်မှာလူရောက်ဖန်ဆင်းဖရာနာပဲမဲ့သစ္စာတိခွင့်ရရလားဘာဝိပတိဂတိဝိပတိရောက်ပြီလို့မှဘာတန်ပတိနဲ့ကြုံဂတိသံပတိနဲ့ကြုံရှေ့ကပြုမြတ်ကောင်းမှုရဲ့ကျေးဇူးလို့မှတ်ရမယ်နော် เอออะไรกุโดกุเฉยมากันเนี่ยตะละบิอาทุบ้ามั้ยตัวเองดีกว่าบาตีนายนั่นแหละต้อดาบันตีนายต้อดาบันตีเช่นปริยัติกะเฉยเนี่ยปาได้ธรรมคังก็อาจารย์ท้าอยู่ขันธ์บ่บ่ายอกอ๋อลุไล่ดอกขันธ์ผิดเดมาตัสสาตีระญังกะตีตัวได้กิเลสนาริกะตะมุริยะระยะชุญญะญิงหะไญหะกะเทศาบะเนเสร็จแล้ว อาจารย์อภิญญาปุจฉะระกะตะกะปริยัติตานะขันธัญญะยอกอัญเชิญไล่ตะกะปฏิปัตติตานะโกไดญีเอะละลั้นจังก็ยอกละตะกะ
ปฏิเวทาตารณาตารณะปัญญาเอ๊ะตารณะตัวอย่างอาศัยกันติดดาวโจทย์ใจเนี่ยที่กันนี่ขอตัวเด็กวิปปิลีบาร์เด็กก็นับบาปีก่อนปัญญาเจริญเนี่ยนับบาปุโรตัมปฏิปัญญาเนี่ยนี่มันเป็นมาสหชาติเกิดในสิ่งตัวจะองค์สุดยา